ဆရာကျေးဇူးတော်ရှင်အရဟန္တသစ္စုဖြစ်တော်မူသောမုဂ္ဂဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိမထားပြီးဟောပြောနာကြမှာဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးရေတာတိကုံတော်မူခဲ့တော်မူလနှစ်ပြာလင်္ကာဆောင်ပုဂ္ဂိုလ်ငြိညာဖျားပြာရုပ်ပဥ္ဇောပေတရားဝင်စလိုက်ကြရအောင်ဘုရားနဲ့ပြာရေစာအစာထိုးတဲ့ဖက်လက်တွေကအစာထိုးတာ
ပြီးတော့လေးဆိုတာကလည်းဗာတရားလည်းယုတ်တရားနာတိတရားကဗာတရားယုတ်တရားယုတ်တကုပေါင်းဆက်လိုက်တော့ဒီကနာတိတရားနဲ့ဘယ်လိုဝင်လာလဲယုတ်တရားအဲ့တိုးနေတာဟာပြည့်ရတဲ့ဘောလဲယုတ်တရားကိုယ်မှန်တိတရားကနာတိတရားကိုယ်ဝင်တရားကအယောင်စင်အလင်းအဝင်တွေပါရဲ့လားပါပါဘူးเนาะဒါကြောင့်တိုးနေတာအထက်လားသဘောလေးလားသဘောပါပါဘုရားမြတ်တတ်မလို့ပြညာလားပရမတ်လားပရမတ်အဲ့ပြညာလားပရမတ်လားပရမတ်တိုးနေတဲ့သဘောလေးဝိနည်းလေးလဲဆုံးဘာအဲ့တိုးနေတဲ့သဘောလေးရှိရဲ့လားရှိပါပါဘုရားတို့အကြောင်းတို့အကျိုးတို့ယုတ်တို့နံတို့ပြညာတို့ပရမတ်တို့ဒါတွေချက်ချက်နဲ့နဲ့ခွဲခြားပြီးတော့မှသူတော်ဘောင်းတို့ကိုသိနေသိပါဘုရားတိတ်တန်ရှင်မိန်တန်ညံနေပြီပဲအဲ့လိုကြက်ကြက်ကနအခြေခံသဘောတရားနဲ့အဲလိုသင်ကြားပြီးပြီးတော့မှသူတော်ကောင်းကိုခန္ဓာညာရောအလုံးလုံးခန္ဓာအဲ့တော့ရှင်းပိုင်းမှာကြောင်းကျွေးယုံနံအပညာပရမတ်အရှုခံအရှုညာဒါရင်ကြက်ကြက်ကနခွဲခြားပြီးတော့မှသင်ကြားပြီးလာဘာအတွက်လဲလို့မြည်တဲ့အခါကျတော့သမ္မာဒိဋ္ဌိဖြစ်ဖို့။ဘာဖြစ်ဖို့လဲ။သမ္မာဒိဋ္ဌိဖြစ်ဖို့။အဲ့တော့သမ္မာဆိုတာကမှန်မှန်ကန်ကန်။ဒိဋ္ဌိဆိုတာကမြင်တာ။သမ္မာဆိုတာကဘာလဲတော့မှန်မှန်ကန်ကန်။ဒိဋ္ဌိဆိုတာကဘာလဲတော့မြင်တာ။မြန်မာလိုပြောရင်တော့အမှန်အတိုင်းမြင်တာ။ဘယ်လိုမြင်တာလဲ။အမှန်အတိုင်းမြင်တာပါဗျာ။ရုပ်တို့နာမ်တို့အကြောင်းတို့အကျိုးတို့ပညာတို့ပရမတ်တို့အစရှိတဲ့အပြင်ဘောဓာကဖြစ်တာဓာကပြက်တာအဖြစ်ကိုမြင်ရင်သမထအပြက်ကိုမြင်ဝိပဿနာလို့ဝိပဿနာနဲ့ပတ်သက်တဲ့အခြေခံသဘောတရားတွေဘာတစ်ခုမှနားလည်အောင်သင်ပေးထားဖို့ဆိုလို့ရှိရင်အဲ့ဒီအရှုခံပေါ်မှာယောဂီတို့ပုံပြီးတော့ဒိဋ္ဌိကပြီးတော့မှငါရှုနဲ့ငါဆိုင်တဲ့ငါနာတယ်ငါအောင်တယ်ငါကျင်တယ်ငါခိုက်တယ်ငါခဲတယ်လို့ငါဆွဲဆွဲလိုက်ပြီးဆိုရင်အဲ့ဒီငါတို့ရဲ့ခိုက်ခဲကြီးကိုငါနာတယ်ငါအောင်တယ်လို့ငါဆွဲဆွဲငါမြင်မြင်လိုက်တာနဲ့အမြင်မှန်လားအမြင်မှားလားမြင်မှားပါဗျာမှားတာကမိစ္ဆာမြင်လိုက်တာကဒိဋ္ဌိမှားတာကမိစ္ဆာမြင်လိုက်တာကဒိဋ္ဌိပေါင်းလိုက်တော့မိစ္ဆာအဲ့လိုမိစ္ဆာတည်းတည်းဖြစ်သွားမှာဆိုလို့ရှင်တော်မြတ်ဗုဒ္ဓကတေးတေးချာချာမရှိတော်မူခဲ့။အာတုတ္တဝါပုထုဇဏောတုတ္တဝါအရိယသာဝကော။အာတုတ္တဝါခန္ဓာဉာဏ်ရောပညာဘဟုတ္တမရှိတဲ့ပုဂ္ဂိုလ်တည်းပုထုဇဏောပုထုဇေလောကကဒီမှာဘယ်လိုမြောက်နိုင်ဘူး။တုဒ္ဒဝါအရိယတာဝကောခန္ဓာဉာဏ်ရောက်ဘုဟုတ္တဉာဏ်ပညာနဲ့ပြည့်စုံမှသာလေအရိယတာဝကောအရိယနယ်ကိုရောက်နိုင်တယ်အရိယဖြစ်နိုင်တယ်ဒါကြောင့်အရိယဖြစ်ဖို့ဆိုလို့ရှိရင်တို့ကအခြေခံကြက်ကြက်ကနနားလည်ပြီးအထောက်အထားကိုမကောင်းလားပေါ့နော်ဒါကြောင့်မလို့ရှုတော့ကဖြေရှုလို့ပြီးသွားတော့ဖြေဆက်နေတော့ကဖြေဆက်လို့ပြီးသွားတော့ဖြေအဲဒါကြောင့်မင်းတို့နဲ့ခွန်ကြီးပြောခဲ့တယ်ပါဠိတော်ကဣဒံဘိက္ခုအရိယအတ္တဘောဝရဏယံပြီးစေတသမိပြီးရူပသမိပြီးအနေဆာရူပလေးအနေဆာသိဉ္ဇအနေဆာပြိတံဝင်ပြီးတက္ကတံသမိတံအဘောကိဉ္ဏံစေတသာတိပု္ပ္ပမာနောပညာယပရိယောဂဟမာနောသောအတ္တဝနံခေယအနာတဝစိတဝိမုတ်တိပညာဝိမုတ်တိဒေတိဝတံဘောတိတိပါဠိတော်ကအဒါဝမြမလိုပြန်နေတဲ့အခါကျတော့ခြေနှန်းခြေမီးလိုနဲ့ခြေနှန်းခြေမီးလိုရဲ့ခန္ဓာပုဒ်မှာဘယ်ဓမ္မတွေပဲပေါ်လာပေါ်လာပေါ်လာတဲ့ဓမ္မမှန်တယ်ဗျာအနေဆရူပတိနေဆတိနေဆပိတဝတိဒါကအနန္တကံကျင့်ရှင်မဟုတ်ဆိုအပြားကြီးရအနေဆလို့ရှိအနေဆလို့မှအနေဆလို့အဲ့ဒီယောဂိခန္ဓာကမှာရှုတဲ့သဘောလေးပေါ်လာအဲ့ဒီရှုနေတဲ့သဘောလေးကပါတော့ဟုတ်ကဲ့အောက်နေတဲ့သဘောလေးက
नाम लेर बोली था, चीन लेर बोली था, ईल लेर बोली था, लुक लेर बोली था, अरे खाना वो ना, फिर माली बोला बोला, अरे बाली तो, नेसा, बाली तो है, तू बाली तो नेसा, तू क्या लाल मी है, शिवी यंग मा तेजा, मेरे को ये धारी तो मम्मी बात है ना, ये मानो क्या बाली तो, शिवी यंग मा तेजा, तो मैं भी वांग रहा हूँ ये Pia tua ma anei salah, ma pia kimu ga anei salah. Dan ini, pia tua ma anei salah, ma pia kimu ga anei salah. Habis itu ma pia kimu ga anei salah itu lah. Shibi yama di jaluk, ya bau. Shibi yama di jaluk. Ya kau lah. ชิลลาเรบุกาอเนสาเยเยจอชิลลาเรบุกาอเนสาชิเรตะวะลีบุกาอเนสาชะเรตะวะลีบุกาอเนสาชะเรตะวะลีบุกาอเนสาอาเรตะวะลีบุกาอเนสาอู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 เ
ခန္ဓာကိုယ်မှာ
ဟောက်ပြန်လိုက်ပစ္စည်းလိုက်ဒုက္ခနဲ့ပေါ်လိုက်ပြက်လိုက်ရှင်နဲ့ပြက်လိုက်ပြက်လိုက်ရှင်ပင်းလေးပေါ်လိုက်ပြက်လိုက်ခန္ဓာတွေကအကြိုက်မပြောင်းလားဗျာဟုတ်ပါဘူးဘုံကြီးအကြိုက်လိုက်ဖြေလားအမှန်တမ်းလားအမှန်ပါဗျာဒါကြောင့်မလို့အဲ့တော့ဒီခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာရဲ့တော့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာအဲ့တော့ပြည့်စုံမဟုတ်ဆိုတော့ဗျာဒီခန္ဓာကြီးကဒုက္ခသစ္စာဆိုတော့ဒီခန္ဓာကဒုက္ခတို့ဒုက္ခကံကြီးဒုက္ခသစ္စာကြီးဆိုတော့ပဲတဲ့ຕົງບໍ່ປောက်ແດ່ຫມູ່ຫມູ່ຕົງຫມູ່ລູກຂໍດລະວ້າບໍ່ປောက်ແດ່ຫມູ່ຫມູ່ວ້າຫມູ່ນົາຊີບໍ່ປောက်ແດ່ຫມູ່ຫມູ່ນົາຊີບໍ່ກောက်ຍູ້ບໍ່ປောက်ແດ່ຫມູ່ຫມູ່ກောက်ຍູ້ຫມູ່ລູກຂໍດລະຕຣາບານຸບໍ່ຮູ້ແຍຂັນນານີ້ຫັ້ນມາເທດສາເອົາແດ່ຕຣາບານຸບໍ່ຮູ້ແຍຂັນນານີ້ຫັ້ນມາເທດສາဒါဖြင့်ဒီဒုက္ခသစ္စာဒီခန္ဓာရဲ့ဒုက္ခသစ္စာဒီခန္ဓာပေါ်မှာပြီးပြီးပေါ်လာတဲ့ဓမ္မကလည်းဒုက္ခပေါ်မှာလားဒုက္ခပေါ်မှာဒုက္ခပေါ်မှာဟုတ်တာပေါ့ဒါဖြင့်ခန္ဓာကြီးကဘာသစ္စာလဲဒုက္ခသစ္စာဒီဒုက္ခပေါ်မှာပြီးပြီးဖြစ်လာတဲ့ယာရလေးပဲပေါ်ပေါ်အောက်နာလေးပဲပေါ်ပေါ်နာရလေးပဲပေါ်ပေါ်ပူရလေးပဲပေါ်ပေါ်ဘာစကလုံးအပြင်ပူတယ်နာတယ်ယာတယ်အောက်နဲ့ချင်းနဲ့ထုံနဲ့ကြိုက်တယ်ဘလုံးမင်းကွပြကွပြမစီတော့ဒီခန္ဓာမှာပေါ်လာတာဘုလို့ခန္ဓာကြီးကပါသစ္စာဘုရားသစ္စာဟဲ့ဒီခန္ဓာမှာပြီးပြီးပေါ်လာတဲ့ဓမ္မမှန်သမျှဒုက္ခပေါ်မှာလားဒုက္ခပေါ်မှာဒုက္ခပေါ်မှာဟဲ့ဒါဖြင့်ယုတ်လို့မှတ်သားမှာဒုက္ခရာနေတဲ့သဘောလေးကဒုက္ခလားဒုက္ခဒုက္ခအောင့်နေတာလေးကဒုက္ခနာနေတာလေးကဒုက္ခပူနေတာလေးကဒုက္ခပြီးနေတာလေးကဒုက္ခရှင်နေတာလေးကဟုတ်ပါဆဲ့နေတာလေးကဟုတ်ပါခေါင်းကိုက်တာလေးကဟုတ်ပါခိုင်းနာတာလေးကဟုတ်ပါနှစ်ချက်တာလေးကဟုတ်ပါခါနာတာဟုတ်ပါဘာတဲ့ခန္ဓာကိုယ်ရမှာဥက္ကနေဤကနေလုပ်ကနေညင်နေတောက်နေတင်းနေထုံနေတင်းနေကိုက်ကနေခက်ကနေပေါ်လာတာမှန်တယ်များဒုက္ခလားဒုက္ခဟုတ်ပါဒုက္ခဆိုတာဘယ်ဟာကိုပြောနေတာလဲဆိုတာကိုယောဂီတို့ခန္ဓာဉာဏ်ကိုသိနေပြီနော်ဟုတ်ပါဗျာဆွမ်းနာကပြောနေတာကနာတို့ချင်းကြိုက်ခလိကပါတော့အနေစာနာတို့ချင်းကြိုက်ခလိကပါတော့အနေစာဘုရားကအနေစာလက္ခဏာပြောတာနော်အခုနောက်တစ်ခွထပ်ပြောလိုက်ပြီအဲ့ဒီနာနေတဲ့သဘောကိုပဲဘာလို့ပြောနေတယ်ဒုက္ခဒီတရားလို့ပြောနေတော့ခြင်းတရားလေးကပါတော့ဒုက္ခအောင့်တရားလေးကဒုက္ခပုံတရားလေးကဒုက္ခအေးတရားလေးကဒုက္ခပုံတရားလေးကဒုက္ခဘာဖြစ်လို့သူ့ဒုက္ခလို့ပြောတာလဲဒုက္ခသစ္စာမှာပြီးပြီးပေါ်လာတော့ပါရတဲ့ဒုက္ခဘောပါလာရေမြန်မာလူပြန်ဆင်းရဲတာပေါ့လေမြန်မာလူပြန်ကဘာလဲဆင်းရဲတာပေါ့ပါဠိလိုပြောတာပါတော့ဒုက္ခခုနကအနေစာလုံးကတော့မမြဲတာပေါ့ဗျာတတိယဖြစ်ပြီးပြတ်မှန်သိချာလို့အနေစာပြောပါလဲဖြစ်ပြီးပြတ်မှန်သိချာလို့အနေစာဒီကတော့ဒုက္ခကဒုဒုဆိုတာကမကောင်းခဆိုတာကအတုံးကြတယ်ဒုဆိုတာကဆက်ဆုပ်စရာခဆိုတာကအတုံးကြတယ်မြန်မာလူကလည်းတော့ဆက်ဆုပ်စရာအတုံးကြတယ်ဒီနာမည်အောက်ဒီခြေတွေကိုက်နေခဲနေတဲ့သဘောလေးကိုဘယ်နေရာသွားအတုံးချလို့ရလားမရဘူးဘယ်နေရာမှအတုံးချလို့မရဘူးဒါကြောင့်ဒီခန္ဓာကြီးကတော့ခြေနေတဲ့သဘောလေးကလည်းဒုက္ခအောက်ညာလေးကလည်းနာညာလေးကလည်းပူညာလေးကလည်းအေးညာလေးကလည်းအလုံးဘောပေါ်ရလားခန္ဓာကိုယ်ကဘယ်မှာလေးပေါ်လာပေါ်လာဒုက္ခလားဒုက္ခဒုက္ခအဲ့ပေါ်လာတာကဒုက္ခအဲ့ပေါ်လာတဲ့တရားလေးအခုပဲဖြစ်ပြီးအခုပဲပြက်သွားတာကလက္ခဏာပြက်သွားတာကလက္ခဏာပေါ်လာတာကဒုက္ခပြက်သွားတာကလက္ခဏာဖြစ်လာတာကဒုက္ခပြက်သွားတာကကံနည်းတဲ့ကြောင်းပြန်တော့ရုပ်ချမ်းသာတာ။ရှင်ရတဲ့ဘောလေးကဒုက္ခ။ရဲ့ကြောင်းရှင်ရတဲ့ဘောလေးကဒုက္ခ။ဘုလို့နှုတ်လေးလွားရင်ရုပ်လိုကိုယ်တိုင်အလုပ်လုပ်တဲ့အခါမှာတန်တရားဝင်မယ်နော်။တန်တရားဝင်ရင်ရုပ်လိုရှင်းမထုတ်နိုင်ဘူး။ဤလေဉာဏ်နဲ့နေတော့မှာ။အာလောကရတာ။ဒါကြောင့်ရုပ်လိုဘုညာအချိန်ကုန်ကံပြပကံပြီးတော့မှဒီမှာအတက်ကြီးတဲ့အမေးမေးကြတယ်များတော့စိတ်ရှည်ဇွဲတန်တန်ကြီးခံပြုရံသာသနာဆိုတဲ့အတိုင်းဒီမိလေးဖေးရဲ့နှလုံးသားလေးကိုတကယ်ဝိပဿနာဉာဏ်စစ်စစ်ကလေးရစေချင်လို့အလုပ်ကောင်ကိုတင်းတင်းကြပ်ကြပ်ကျေးဇူးဆက်တယ်လို့မှတ်ရမယ်နော်
ဒါပေမဲ့ယောဂီကချမ်းမတာမှာအောင့်နေတဲ့သဘောလေးကဒုက္ခရဲ့ရဲ့ပြောကျင်းနေတဲ့သဘောလေးကဒုက္ခဒုက္ခဆိုတာဘယ်ဟာကိုပြောတာလဲဆိုတာကိုခန္ဓာဉာဏ်ရောက်သိစီဟာဒုက္ခဆင်းရဲတဲ့အနတ္တဆိုရင်အခုအနေစားမမြဲဘူးအဲ့ဒါအခုမှသိတာမဟုတ်အမေတို့ပြောလို့ငယ်ငယ်လေးကသိတယ်ငယ်ငယ်လေးကနားလည်တယ်ကတည်းကဟုတ်လားဟာအနေစားမမြဲဘူးဒုက္ခဆင်းရဲတဲ့အနတ္တဆိုမြာဘူးအဲ့ဒါကကြာလာပြီမေလို့ဟုတ်ကဲ့တည်ပြီလားအခုကခန္ဓာပေါ်ဘာရောက်နေလဲဒုက္ခဆိုတာဘယ်ဟာကိုပြောနေလဲဆိုတာလက်စုပ်လက်ခံရတယ်ရှင်းမလားအဲ့ဒါသူတော်ကောင်းကနားမလဲနားလဲအောင်မသိလားဒီလှုပ်ထက်မှလည်းဆောင်းတာတောနာမှာတည်ဖို့ဆိုလှုပ်ထက်မှဆောင်းရတယ်ဒါကြောင့်မေးနေတာပြန်ပြောမယ်နားနေတာလေးကဟုတ်တယ်ကျင်းနေတာလေးကဒုက္ခ။ဥနေတာလေးကဒုက္ခ။ပြီးနေတာလေးကဒုက္ခ။တော့သွားတာလေးကဒုက္ခ။ခန္ဓာကိုယ်မှာဘယ်ရုပ်ဘယ်ဝေဒနာဘယ်စိတ်ဘယ်ဓမ္မလေးပေါ်လာပေါ်လာပါလို့လဲဒုက္ခ။ပြန်ပြောပါလေတော့ဒုက္ခ။ပြန်ပြောပါအောင်ဒုက္ခ။ဘယ်ကြောင့်လဲပေါ်လာတဲ့ဓမ္မလေးကဒုက္ခ။အဲဒီပေါ်လာတဲ့ဓမ္မလေးပြတ်သွားတာမရှိတော့တာကပါတော့ဒုက္ခ။ဟုတ်ပြီနော်အဲ့ဒီရှုလို့မှာဒုက္ခရှုတဲ့ဘောလေးဆုံးသွားတော့ရှိသေးလားမရှိပါဘူးမရှိတာကဒုက္ခအောင်းဆန်ဒုက္ခပြန်ပါမအောင်ဒုက္ခလုတ်ကနေပေါ်သွားတာကဒုက္ခအဲ့ဒါလည်းမရှိတာကဒုက္ခအောင်းလိုက်ပါဒုက္ခကျင်နေပေါ်လာတာကဒုက္ခအဲ့ဒါလည်းမရှိတာကဒုက္ခအောင်းလိုက်ပါဒုက္ခဖြစ်လာတာကဒုက္ခပြန်သွားတာကဒုက္ခပြစ်လာရလားဒုက္ခပြစ်သွားတာကဒုက္ခအောင်လိုက်တော့ဒုက္ခဒုက္ခခဲ့အနေစာလက္ခဏာဆိုတာလဲဘာဟုတ်ကြလားလဲဖြစ်ပြဲကိုပြောတာဒုက္ခလက္ခဏာဆိုတာလဲဘယ်ဟာဟုတ်ကြလားလဲဖြစ်ပြဲဖြစ်ပြဲကိုပဲပြောတာပဲရှင်းမရှင်းလားရှင်းပါတယ်ခဲ့ဖြစ်ပြဲကိုမြင်လိုက်တာနဲ့အနေစာလက္ခဏာလဲပါပြီလားတမန်ဒုက္ခလက္ခဏာလဲပါပြီလားရှင်းလားရှင်းလားရှင်းပါပြီအနေစာလက္ခဏာကိုဒီလိုမြင်အောင်ကြည့်မြင်မှများနိုင်ဒုက္ခလက္ခဏာကိုပို့ပို့မြင်လာလိမ့်မယ်မအဲ့လိုကြလားညာစွာတက်ကအဲ့လိုကြလားအနေစာလက္ခဏာဖြစ်ပြက်အချက်ကိုမြင်လိုက်တာနဲ့အနေစာလက္ခဏာနဲ့ပါပြီလားဒုက္ခလက္ခဏာနဲ့ပါပြီလားဟုတ်လားတက်ခါအနတ္တလက္ခဏာအနတ္တဆိုတာကယုတ်လို့အာလုံးတက်ကအဆုံးမရတာနော်အနတ္တဆိုတဲ့ဓမ္မတော်ကအဆုံးနဲ့ရရှင်းချိန်တန်ဖြစ်ပြီးပြည့်ချိန်တန်ပြတ်သွားတယ်အဲ့တော့ဘာလို့လို့ခန္ဓာဉာဏ်ရတဲ့အနေဒါနဲ့ပြောဆိုရင်ခန္ဓာဝရမှာကျင့်တဲ့သဘောလေးပေါ်လာတယ်အဲ့ကျင့်နေတာလေးကပါတော့အနတ္တစကလုံးတော်မှဒါလေးကျင့်နေတာလေးကအောက်နေတာလေးကပူနေတာလေးကကျင့်နေတာလေးကအနတ္တဆိုတာလည်းအဆုံးမရအနတ္တဆိုတာလည်းအဆုံးမရကဲအောက်မီရုပ်တရားလေးခြံနေတယ်မနာပါနဲ့လို့ပြောလို့ရမရဘူးမအောင်ပါနဲ့မရဘူးမကျေပါနဲ့မရဘူးမရပါနဲ့မရဘူးပြောလို့ရလားမရဘူးကျောမှမရပါနဲ့ကိုယ့်ရခက်လို့လို့ပါကိုခန္ဓာရဲ့မကန္ဓာရဲ့ပေါင်မှရရင်ကိုယ့်ကပြောတာနဲ့လွယ်တယ်အဲကြောင့်မို့ကျောမရနဲ့ပေါင်ရပါလို့ပြောချင်တယ်ရပါပါဗျာ။ရ။ရပါပါ။အမေ။ကိုမပိုင်။ကိုမဆိုင်လို့။ပြော။ကိုမပိုင်။ကိုမဆိုင်လို့။ပြန်ပြော။ကိုမပိုင်။ကိုမဆိုင်လို့။ပြန်ပြောအောင်။ကိုမပိုင်။ကိုမဆိုင်လို့။ကိုမပိုင်။ကိုမဆိုင်လို့ပါလေတော့။ငါနာ။ကိုမပိုင်။ကိုမဆိုင်လို့ပါလေတော့။ငါနာ။အဲ့အောင်းနေတာလေးက။ငါနာ။ဟုတ်ကဲ့။ကျင်းနေတာလေးက။ငါနာ။ကိုနေတာလေးက။ငါနာ။ကိရဏလေးကအဲ့ဒါလုတ်နေတာလေးကအဲ့ဒါရှူနေတာလေးကအဲ့ဒါဆိုင်နေတာလေးကအဲ့ဒါခေါင်းကိုက်တာလေးကအဲ့ဒါခိုင်းနာတာလေးကအဲ့ဒါခန္ဓာကိုယ်မှာဘယ်ဓမ္မလေးပေါ်လာပေါ်လာပါရဲ့ဘယ်ဓမ္မလေးပေါ်လာပေါ်လာပါရဲ့တော့ဘာဖြစ်လို့သူအနတ္တလို့ပြောတာလဲနေတော့ကိုမပိုင်ကိုမဆိုင်တော့ပြောပါဦးကိုမပိုင်ကိုမဆိုင်ဒီမှာခန္ဓာကနာကုန်ခြင်းကြိုက်ခဲ့တဲ့သဘောလေးပေါ်လာတာယုတ်လို့ဆူတောင်းလို့ပေါ်လာတာဟုတ်ပါဘူးယုတ်လို့စံနာ
ရှိလို့လို့ပေါ်လာတာလားပေါ်ပါဘူးနာမနာမအောက်မှာအောက်မှာခြင်းမခြင်းမလို့တောင်းဆိုလို့သူပေါ်လာတာလားပေါ်ပါဘူးဒါဖြင့်သူတော်ဘူးဆောင်တာပေါ့ပါပါဘူးပါတယ်နော်သူတော်ဘူးဆောင်ပေသူတော်ဘူးဆောင်တာဆိုတော့ကိုယ်နဲ့ဆိုင်တာလားဆိုင်ပါဘူးကိုယ်ပိုင်မလားပိုင်ပါဘူးကိုယ်မဆိုင်ကိုယ်မပိုင်လို့ပါတော့ညာပါဘူးရပ်ပြဲတော့ကိုယ်မဆိုင်ကိုယ်မပိုင်လို့ညာပါဘူးကိုယ်မဆိုင်ကိုယ်မပိုင်လို့ညာပါဘူးအနတ္တဆိုတာကခန္ဓာဉာဏ်ရောက်အောင်ပြောဘယ်ဟာကိုပြောတာလဲဆိုတော့ခန္ဓာကိုယ်ကဖောက်ပြန်လာတာမှန်သမျှပါတော့အနတ္တပြိခန္ဓာကိုယ်ကဖောက်ပြန်လာတာမှန်သမျှဉာဏ်ပါဘူးမူလကမ္မဋ္ဌာန်းနဲ့ဝိညာဉ်လေးရတယ်အနတ္တဖွက်လေးလေးကလည်းအနတ္တဝိညာဉ်လေးကလည်းအနတ္တဖွက်လေးလေးကလည်းအနတ္တမြင်မှုလေးကလည်းအနတ္တကြားမှုလေးကလည်းအနတ္တရားမှုလေးကလည်းအနတ္တအောက်မှုလေးကလည်းကျင်းလေးကလည်းပုံပုံလေးကလည်းဘုရားပြည့်ခန္ဓာဝရမနာတို့ချင်းကြိုက်တဲ့ချိန်တဲ့ဓမ္မတွေပေါ်လာစမ်းပါတော့ချိန်တဲ့ဝန္တာရာပေါ်လဲဝန္တာပေါ်လဲခြေတတ်တာပေါ်လဲခြေတတ်တာပေါ်လဲစစ်ချမ်းသာတာပေါ်လဲစစ်စင်းရတာပေါ်လဲဒါနဲ့ဝန္တာဝန္နဲ့ဒုက္ခလောကဥပကချိန်တဲ့ဝေဒနာပေါ်ယောဂီတို့ရေအာတ္တလားအနတ္တမှုကြတာဘောပေါ့ရတာနေနေရှိမရှိလားကုသိုလ်စိတ်ပေါ်လဲအကုသိုလ်စိတ်ပေါ်လဲမေတ္တာစိတ်ပေါ်လဲဒေါသစိတ်ပေါ်လဲပူကျင်တဲ့စိတ်ပေါ်လဲကစီနေတဲ့စိတ်ပေါ်လဲပုခတ်လူတဲ့စိတ်လေးပေါ်လဲအဲ့ဒါခန္ဓာကိုယ်ထဲမှာဘယ်စိတ်လေးပေါ်လာပါလားဘာတော့ဘယ်ဝိညာဉ်ပေါ်ပေါ်ဘယ်ရုပ်ပေါ်ပေါ်ဘယ်ဓမ္မပေါ်ပေါ်အားလုံးတော့ပေါ့လားနေနေရှိမရှိလားအောင်နေတာလေးကခြေနေတာလေးကပူနေတာလေးကနာမည်ပေါ်လာတာကအနတ္တလာပြီပေါ်လာတာကအနတ္တအောင်နေတာကအနတ္တရှင်နေတာကအနတ္တဆိုတာဘယ်ဟာကိုပြောနေတယ်လဲဆိုတာကိုအားလုံးကမပေါ်စေချင်တယ်ဒါနားမလဲတော့ယောဂီတို့ကနေစာနေစာနေစာဘယ်ကနေစာမသိဘူးဘယ်ဟာကိုနေစာလို့ပြောတယ်မှန်းမသိဘူးကဲဘုရားပြီးပါပြီကျင်းနေတာလေးကမေစာအောင်နေတာလေးကမေစာပူနေတာလေးကမေစာဘာဖြစ်လို့အနေစာလို့ပြောတာရှင်ပြည်ပြတ်မှာတရားတို့ပြောရှင်ပြည်ပြတ်မှာတရားတို့ဒါကအနေစာရဲ့ဟိုမြမမြောင်ပြောနေတာခန္ဓာညာရောက်ဆိုလို့ရှင်ကျင်းနေတာလေးကလည်းအနေစာအောင်နေတာလေးကလည်းအဲ့ဒီအနေစာကိုပဲဘာပေါ်ရလဲဒုက္ခခြေရာလေးကဒုက္ခအောက်ရာလေးကဒုက္ခပူရာလေးကဒုက္ခအဲ့ဒီဒုက္ခကိုပဲအနတ္တအဲ့ဒုက္ခကိုပဲအနတ္တအောက်ရာလေးကလည်းပူရာလေးကလည်းအနတ္တအေးရာလေးကလည်းအနတ္တလွတ်ရာလေးကလည်းအနတ္တရှင်းလားအဲ့ပေါ်လာတာကအနတ္တပြည့်သွားတာကလက္ခဏာပေါ်လာတာကအနတ္တပြည့်သွားတာကအနတ္တရှင်းလားလားနတ်ကပြစ်သွားတာကနတ်ကပူလာတာကနတ်ကပြစ်သွားတာကနတ်ကရှူနေတာကနတ်ကပြစ်သွားတာကနတ်ကရှိုက်နေတာကနတ်ကပြစ်သွားတာကနတ်ကဖြစ်လာတာကနတ်ကပြစ်သွားတာကနတ်ကလုတ်ကနေပေါ်လာတာကနတ်ကအဲ့ဒီလိုမျိုးရှိတာကနတ်ကစက်ကနေပေါ်လာတာကနတ်ကအဲ့ဒီလိုမျိုးရှိတာကနတ်ကအောင်လိုက်စမ်းနတ်ကဖေးရပြောနတ်ကအဲ့ဒါတော့မရှိတော့ပါဘူးသိလိုက်တာကကိလေသာကကိလေသာကဘာညာလဲအနာတ္တလက္ခဏာနည်းဘာညာလဲလက္ခဏာရေဘယ်နှပါလဲ၃ပါးလက္ခဏာရေဘယ်နှပါလဲ၃ပါးအဲ့လက္ခဏာရေ၃ပါးလုံးကနှိမ့်ချလိုက်တော့ပါတော့လက္ခဏာရေ၃ပါးလုံးကနှိမ့်ချလိုက်တော့ဖြေပြဲမှတ်ထားလက္ခဏာရေ၃ပါးလုံးကနှိမ့်ချလိုက်တော့ဖြေပြဲဒါကြောင့်အနန္တတဲ့ခြေသရှင်မဟုတ်ဘူးဆိုတော့ဉာဏ်ရည်ရတခါကြွယ်ခုလာလို့ရတယ်။မြတ်လို့ဖြစ်ပြက်တစ်ချက်ပိုင်အကုန်ပိုင်ပါလေ။ဖြစ်ပြက်တစ်ချက်လေးမြင်လိုက်တာနဲ့အနေဆာလက္ခဏာလည်းပါသွားပြီ။ဒုက္ခလက္ခဏာလည်းပါသွားပြီ။အနတ္တလက္ခဏာလည်းပါသွားပြီ။ရှင်းလား ဒါဖြင့်ရှင်များရဲ့ဖြစ်ပြက်လို့ခေါ်လိုက်ပြီးပါရကနဲ့အနေဆာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလို့ဒီတော့မျိုးလို့ခွဲပြောတော့တပည့်တော်တို့ကနားရှုပ်ပြီးပြောတာပါဗျာအတိညာဉ်ကြီးခက်ခဲအောင်ရှင်ပြန်ပြောနေတာပါဗျာလို့
မိမ့်မယ်ဆိုရင်မဟုတ်ပါဘူးမဟုတ်ပါဘူးရှင်းပြတဲ့ချက်ပိုင်ရင်ဘုရားလက္ခဏာရဲ့သုံးပါးကပုံပါလို့ဒါဖြင့်ရှင်းပြပြန်ဟောလိုက်ပါလားဗျာအနေဆက်လက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတို့ဒါဖြင့်လက္ခဏာရဲ့သုံးပါးခွဲဟောနိုင်တယ်ဗျာတရားနဲ့တရားကံခြင်းဉာဏ်ခြင်းလုံလောက်ဝိရာခြင်းဖြည့်တဲ့ပါဠိခြင်းမတူဘူးဇယိုက်ခြင်းဟုတ်မလားမှန်ပါဗျာပြန်ပြောဇယိုက်ခြင်းတူများအဲ့တော့ဇယိုက်ခြင်းမတူတဲ့အတွက်ကြောင့်မလို့လက္ခဏာရဲ့ပုံမှာခွဲပြီးပြောရတယ်တချို့ယောဂီကအနေဆာလက္ခဏာလို့ပြောတာတချို့ယောဂီကဒုက္ခလက္ခဏာတချို့ယောဂီကအနတ္တလက္ခဏာလို့ပြောအနေဆာလက္ခဏာကိုတင်ပြောမှာတချို့ယောဂီကမရတဲ့အတိုင်းမာနကြီးတူပါတော့မာနကြီးတာမမြဲတာကိုမြဲတယ်ပြောတာရှင်းလားဒါကြောင့်မလို့သူ့ကိုအနေဆာလက္ခဏာပေါ်လွင်အောင်ပြောနေရတာမာနစင်ဖို့ဒါစင်ဖို့ပါလေမာနစင်ဖို့ပါအဲ့ဒါမာနစရိုက်ညာနေတာပေါ့နေရင်တိုင်းနဲ့မာနတွေတက်နေရင်တိုင်းနဲ့အောက်ချီပြီးတော့နေရင်တိုင်းနဲ့ဟေ့တို့ကမရှိမရှာဟိရှိတဲ့လူမှမာနတက်တာမဟုတ်ဘူးမရှိတဲ့လူကမရှိတဲ့မာနဟုတ်လားအတန်းသူမှမာနတက်မှာအတန်းမဲတာလည်းဒီမှာတက်တယ်ဟုတ်လားဟာအယက်ရှိလို့ငါတို့အယက်ရှိတဲ့ဟေ့မာနမဟုတ်အယက်ကလည်းတို့မာနကြီးတာပဲဟုတ်လားဟေ့မင်းတို့အယက်ရှိတော့တလန်တလိုက်ပေါ့ကွာမင်းတို့ကာပိစပ်ပုံပုံကအတားပုံပုံကသူပြောမှာပေါ့ဟုတ်လားဟာအရက်ကလည်းဟေးသူ့လိုလူလာကွာဘယ်ကောသူမှလာတာပဲဟုတ်လားဟမ်ဒါကြောင့်မလို့အဲ့တော့ဒီနေ့တည်းကနေမာနကြီးတဲ့ပုံပုံကြီးကြတော့ရှင်တော်မြတ်ဘုရားကအနေဆာလက္ခဏာနဲ့ပြောပေးတာအမှန်တော့ပါဆိုရှင်ပြဲမှန်တော့ပါဗျာလေရှင်ပြဲပါရှင်ပြဲယာနာစရဲ့အာကြည့်နေတဲ့ပုံပုံကြတော့မြတ်စွာဘုရားကဒီလောဘစရဲ့ဒီအာကြည့်တဲ့ပုံပုံကြတော့ဒုက္ခနဲ့တင်ပေါ်ပြရတယ်။ဘာနဲ့တင်ပေါ်ပြရောဒုက္ခနဲ့ယောဟာကဒုက္ခနဲ့တင်ပြီးတော့ခေါ်လိုက်တဲ့အခါမှာဒုက္ခလက္ခဏာကိုမြင်တော့တဏှာစင်တယ်ပေါ့။ဟောဒုက္ခလက္ခဏာကိုမြင်တော့တဏှာစင်ပါတယ်။ဟောဒုက္ခလက္ခဏာကလားလို့ဘယ်ခန္ဓာရရဒီလိုဒုက္ခရောက်မှာမလား။ဘယ်ဝါရရဒီလိုဒုက္ခရောက်မှာမလား။ဒုက္ခပါလားလို့ပတ်ပတ်နေပြီးတော့ပုံခန္ဓာလိုချင်ဒီခန္ဓာလိုချင်တော့လာအောင်မလား။မလာပါဘူး။ယောဇနာစာလာတဏှာလား။ဒုက္ခလက္ခဏာကိုမြင်တော့တဏှာစင်တယ်။ဒုက္ခလက္ခဏာကိုမြင်တော့တဏှာစင်ပါတယ်ခင်ဗျာ။ရှင်းပါရှင်းပါ။ဟောဒါကြောင့်မို့ဘယ်တမန်လေးပေါ်လာပေါ်လာကိုယ်တော်နဲ့ပေါ်လာသူ့တော်နဲ့သူဆောင်ပါလား။သူ့တော်နဲ့ဆောင်ပါလား။ကိုယ်ပိုင်လား။ပိုင်ပါဘူး။ကိုယ်ဆိုင်လား။ဆိုင်ပါဘူး။ကိုယ်ဆိုင်ကိုယ်ပိုင်လို့အတ္တလားအနတ္တ။အနတ္တ။အဲတချို့ယောဂီကအနတ္တကိုတင်မှတ်တာလဲအတ္တဆိုတဲ့ဒိဋ္ဌိကစင်ကြယ်တာ။ဒါကြောင့်အနတ္တလက္ခဏာကိုမြင်တော့ဒိဋ္ဌိစင်လေအနတ္တလက္ခဏာကိုမြင်တော့ဘာစင်လဲဒိဋ္ဌိစင်တယ်အနေဆလက္ခဏာကိုမြင်တော့မာနစင်တယ်ဒုက္ခလက္ခဏာကိုမြင်တော့တဏှာစင်တယ်အနတ္တလက္ခဏာကိုကြည့်တော့ဒိဋ္ဌိစင်တယ်အာလိုဘောပါလားဒါဖြင့်တကယ်တမ်းအလုံးလုံးတဲ့အခါကျတော့အနေဆလက္ခဏာကတတဒုက္ခလက္ခဏာကတတအနတ္တလက္ခဏာကတတဟိုတနည်းပြောရင်ဒုက္ခအနေဆလက္ခဏာကတပုံစံအနတ္တလက္ခဏာဒုက္ခလက္ခဏာတပုံစံအနတ္တလက္ခဏာတပုံစံလို့ဒီလိုသွားတော့မြင်တယ်ဖြစ်ပြမှာပုံစံရှိဘူးပုံတရားရှိဘူးအရာစင်ရှိဘူးအလုံးအဝရှိဘူးအရှိအတုရှိဘူးအဲ့ဒါပါဠိလိုကနိတ္တတနေစီဝတဘာဝဖြစ်ပြမှာမြန်တဘောလေးဖြစ်ပြီးတဘောလေးဖြစ်တော့ပြောပါလေဘောရီတိဘောရီတော်ရီတော်ရီဘောရီတိဘောရီတော်ရီရှင်မရှင်ပါဒါကြောင့်အဲ့ဒါဖြစ်တဲ့သဘောနဲ့ပြက်တဲ့သဘောကလေးကိုပဲလက္ခဏာရေးသုံးပါလို့ခွဲပြောရတာပါတရားမတရားဘာမတူလို့လဲဇယိုက်ချင်းတူပါဘာမတူလို့လဲဇယိုက်ချင်းတူပါဇယိုက်ချင်းမတူလို့ကမ္မထာလည်းခွဲပြောပါဒါကိုပြောတာမှန်ပဋိပဒံတရား၄ပါဘယ်ရှိမှာလဲဒီလိုတရားလေးပါဟောတယ်ကာယမပတ္တနာဝ
ဝိရဏနုပါဒနာစိတ်တန်နုပါဒနာဓမ္မနုပါဒနာပဋိဒါနတပါးတော့၄ပါးပါအဲ့တော့တတိကရတရား၄ပါးဘုရားရှင်ပြောတယ်ဗျာဘာဖြစ်လို့တတိကရတရား၄ပါးကိုဟောရလဲတတိကရတရား၄ပါးကိုဟောရခြင်းရဲ့ချက်ကတချို့ကကိလေသာထူပြီးတော့ဉာဏ်ထိုင်တယ်မရှိလားရှိလားရှိပါဘူးကိလေသာကလည်းကလည်းထူတယ်ဉာဏ်ကလည်းထိုင်တယ်တော့လူပက္ခနာရှိတဲ့တော့ပမာရှိမှာခန္ဓာမှာဆိုတော့ခန္ဓာကဘာပါအချင်းချင်းလိုက်တော့ပါနဲ့ရုပ်ဆိုတာလည်းဖြစ်ပြီးပြက်တာနာမ်ဆိုတာကလည်းဖြစ်ပြီးပြက်တာယုတ်ကလည်းဖြစ်ပြီးပြက်တာနာမ်ကလည်းဖြစ်ပြီးပြက်တာဒါပေမဲ့လူယုတ်ရဲ့ဖြစ်ချက်ကထင်ရှားတယ်နာမ်ရဲ့ဖြစ်ချက်ကတည်ငြိမ်တယ်ကယုတ်ရဲ့ဖြစ်ချက်ကငြင်းညံ့တယ်နာမ်ရဲ့ဖြစ်ချက်ကတည်ငြိမ်တယ်အတူတူကြံယုတ်ရဲ့ဖြစ်ချက်ကကြံတမ်းတယ်နာမ်ရဲ့ဖြစ်ချက်ကတည်ငြိမ်တယ်ဟုတ်လားအဲ့တော့ရုပ်ရဲ့တက္ကသင်္ချာတယ်နာယတက္ကသင်္ချာဆိုလိုချင်တာကတော့ဒီဖြင်းဖြင်းရှားရှားဖြစ်တဲ့ဖြစ်ပျက်ကိုမမြင်ဘူးတဲ့ယောဂီကတိမ်ဝိဉာဏ်နဲ့ဖြစ်ပျက်ကိုမြင်ဖို့ဆိုတာလွယ်ပါမလားမလွယ်ပါဘူးခင်ဗျာဒါမှမဟုတ်တိမ်ဝိဉာဏ်မှာဘုရားကျမ်းတန်းရာမှာဉာဏ်ရာတော့ဖြင်းရှားရာမှာတိမ်ဝိဉာဏ်အလုံးဘာလဲ။ဟုတ်ပါဘူး။ဒါရုပ်ရဲ့ဖြစ်တဲ့ကထင်ရှားတာ။နာမ်ရဲ့ဖြစ်တဲ့ကပိန်ဝင်။ဘောမလား။တက္ကရုပ်ရဲ့ဖြစ်တဲ့ကကျန်တန်တယ်။နာမ်ရဲ့ဖြစ်တဲ့ကလူညာ။ဟုတ်ကဲ့နော်။တက္ကရုပ်ရဲ့ဖြစ်တဲ့ကနေတယ်။နာမ်ရဲ့ဖြစ်တဲ့ကညာတယ်။ဟုတ်ကဲ့လား။ညာနေကိုရမှာညာဆိုင်ရာတို့ထင်ရှားရမှာပိန်ဝင်ရာကျန်တဲ့ညာမှာဉာဏ်ရောပါလားအဲ့ဒါမှလည်းပြောလို့ဒါအလောက်ကဖြစ်မှာဟုတ်ဒါကြောင့်မို့မြတ်စွာဘုရားကပုထုဇဉ်ရဲ့ဆရာကကိလေသာကလည်းထူညာလည်းထိုင်နေပါ့တဲ့အဲ့တော့ကိလေသာကဉာဏ်ထိုင်တဲ့ပုဂ္ဂိုလ်တွေဆိုတော့ဖြစ်ပျက်ကိုဉာဏ်ဉာဏ်အမြင်တန်ပါစေခြင်းဖြစ်ပျက်ကိုဉာဏ်ဉာဏ်မြင်ပါစေခြင်းထင်ရှားတဲ့ဖြစ်ပျက်ကိုဥဆောင်ပြောပြမှာအလွတ်လွတ်ရင်းနဲ့ပိတ်ဝိတဲ့ဖြစ်ပျက်ကိုမြင်လာမှာပေါ့ကျန်းတဲ့နဲ့ဖြစ်ပျက်ကိုနားလည်းအောင်ပြောရှုမြင်မှာလူညာနဲ့ဖြစ်ပျက်ကိုမြင်လာမှာပေါ့အလွတ်တော်ပါရဲ့လားဟုတ်ပါဘူးဒါကြောင့်ဖြစ်ပျက်ရဲ့ဉာဏ်ဉာဏ်အမြင်တန်ပါစေခြင်းအကြောင်းပါဘုရားရှင်ကတော့ပဋိပဒံတရား၄ပါးမှာကာယဥပဒနာပဋိပဒံကိုရှင်းလို့ဆိုအောင်ဟောပါမယ်။ဘာဖြစ်လို့ကာယဥပဒနာပဋိပဒံကိုရင်းနှောရလဲ။ကာယဥပဒနာကာယဆိုတာခြားလာရုပ်တရား။ဟုတ်ပါဘူး။ဒီကာယဆိုတာခြားလာရုပ်တရားလား။ဟုတ်ပါဘူး။ရုပ်ရဲ့ဖြစ်ပျက်ကိုရှုတာကိုကာယဥပဒနာပဋိပဒံ။ဒါနဲ့ရုပ်ရှုလို့ရုပ်တရားမှာလားရုပ်ရဲ့ဖြစ်တဲ့ကိုတွေ့ရတယ်။ရုပ်ရဲ့ဖြစ်တဲ့ကိုတွေ့ရ။ဆိုတော့ရုပ်ရှိလို့ရုပ်တွေ့တယ်ဆိုတာကနာနာမှန်းသိတယ်၊အောက်အောင်မှန်းသိတယ်၊ခြင်းချင်းမှန်းသိတယ်၊ပူပူမှန်းသိတယ်၊အေးအေးမှန်းသိတယ်၊လှုပ်လှုပ်မှန်းသိတယ်။အဲ့နာရင်နာလဲအောက်ရင်အောက်နဲ့ခြင်းချင်းနဲ့ပူရင်ပူလဲလို့နာမှန်းအောက်မှန်းခြင်းမှန်းပူမှန်းအေးမှန်းဒီလောက်ကလေးသိနေရင်ကကာယဥပဒနာပဋိဌာန်။ဒါပေမဲ့ပေါ်ရခန္ဓာသိတာဒီကာယဥပဒနာအန္တဘုကမနာဘုကမနာလာအချာလာဖောက်ပြန်ဟုတ်ပါဘူးဗျာ။အရင်ကမအောင်ဘုကမအောင်လဲဆိုတာလေဟုတ်ပါဘူးဗျာ။ခုနကမဘုကဘုကမပူလဲဆိုတာလေဟုတ်ပါဘူးဗျာ။ပူလာတာအေးလာတာလွတ်လာတာငြိမ်းလာတာတောက်လာတာတင်းလာတာမှန်တယ်များအဲ့ဒါဘာဖြစ်တာလဲဟုတ်ပါဘူးဗျာ။ဘာဖြစ်တာလဲဟုတ်ပါဘူးဗျာ။ဟောပြန်တာမှန်တယ်များဗာတရားယုတ်တရားဟောပြန်တာမှန်တယ်များဗာတရားယုတ်တရားဘာလို့ကြရလဲကာယကယုတ်တရားမှာတော့ကာယအချိန်ချင်းမှန်မှန်တက်ဖောက်ပြန်တာကအနုဖောက်ပြန်တာကကာယအချိန်ချင်းမှန်မှန်တက်ဖောက်ပြန်တာကအနုကာယနုအဲ့ဒါကိုစောင့်ကြည့်နေတာကပဒနာစောင့်ကြည့်နေတာကပဒနာဟောလိုက်တော့ကာယနုပဒနာအလိုပေါ့နော်အဲ့ဒါလို့နိုင်နာရနာရနာလို့ပတ်နေတာကတတိပဒံအောင်းရင်အောင်းနာအောင်းနာအောင်းနာလို့ပတ်နေတာကတတိပဒံခြင်းချင်းနဲ့ခြင်းနဲ့ခြင်းနဲ့လို့ပတ်နေတာကတတိပဒံဒီနေ့တည်းတည်းတို့ရွတ်တို့တို့မှန်နေတာကပါလို့တတိပဒံပေါင်းလိုက်တော့ကာယဥပါဒနာတတိပဒံဒါဖြင့်ပူပူမှန်သိနေတာကဒါရုပ်ရှုလို့
ရုပ်တွေ့တယ်ဆိုတာအဲ့ဒါကိုပြောတာကျေးဇူးရှင်ဘုန်းဘုဆိုတဲ့တရားရှင်းပြတယ်နော်ကျေးဇူးရှင်ဘုန်းဘုဆိုတာပြန်ကြည့်တာတည်တည်ချာချာကိုတတိပဋ္ဌာန်ဤသုံးနာဆိုတော့လေဆိုတော့ပြန်ကြည့်တည်တည်ချာချာဟောကြားလို့ပြောခဲ့ပါတယ်မိဒန်ကလည်းဆိုတော့ပြန်ကြည့်ဒီ16ရဲ့365မှာဆိုရင်အနေအထားအနတ္တအနတ္တလက္ခဏာဆိုဆရာတော်ပြန်ကြည့်တည်ချာတော့ပါမှာねပြန်တော့မင်းတို့ဒီ26ရဲ့360မှာဆိုလို့ရှိရင်လည်းအနေစနဲ့အနေစလက္ခဏာဆိုဆိုရင်တည်တည်ချာချာကိုဟောကြားလို့ပြောခဲ့ပါတယ်ဒါကြောင့်ဘုရားတို့ကကိုတိကိုတတ်လို့ပြောပါဘူးစရဗျာကြီးရဲ့အလိုတော်စရဗျာကြီးရဲ့ဟောကြားချက်ကပါဠိတော်နဲ့ခင်ပြီးတော့ခန္ဓာပေါ်မှာလည်းဒီလိုအနေတန်းလေးကဒီလိုဖြူဖြူတလူဖြစ်တာလည်းဒါဘယ်သူမှညံ့ဆန်လို့မရတဲ့မိညာမှာတရားဒါကြောင့်မလို့တရားကလည်းဟောခန္ဓာကလည်းပြောကိုယ်တိုင်ကလည်းတွေ့ဒီအဖြစ်သုံးပါးနဲ့ညွတ်မှတာလည်းပြီးတော့မနဲ့တည်းမျက်နေတယ်အတိတ်ကအနာဂတ်တွေကိုအရှုရတာပေါ့ဝိပဿနာရှုလို့ဆိုတာကပစ္စုပန်နိစ္စယောဓမ္မာတထာတထာဝိပဿနာတထာတထာထိုးထိုးဝိပဿနာရှုတဲ့ယောဂီပစ္စုပန်နိစ္စပစ္စုပန်တရမပေါ်လာတဲ့ခန္ဓာ၌တည်းပတ္တိရှိမယ်ဟိဣတိကရမထိုးချဝိပဿနာဝိပဿနာဤဒါဝိပဿနာရှုတဲ့ဆိုတာအတိတ်အနာဂတ်ကိုရှုရမှာလားပစ္စုပန်တဲ့ကိုရှုရမှာလားအတိတ်ဆိုတာကပြီးခဲ့တာပေါ့နော်မနက်ကရှုခဲ့ဆက်ခဲ့တာကအတေအဲ့မနက်ကရှုခဲ့ဆက်ခဲ့တာကိုအခုဝိပဿနာတည်ရှုနေလို့ရတာမဟုတ်ပါဘူးဘာဖြစ်ဘာဖြစ်လို့ဘာဖြစ်လို့ပြီးခဲ့ပြီမနက်ကရှုခဲ့ဆက်ခဲ့တာကိုအခုပြန်ရှုနေလို့ရတာမဟုတ်ပါဘူးမနက်ကစားခဲ့တဲ့ဟာကိုမနက်ကမစားခဲ့တဲ့ဘလို့ချူခဲ့တဲ့ဘလို့ချင်ခဲ့တဲ့ပင်ကဘလို့ကောင်းနေတယ်ပြီးလို့ချင်ကဘလို့ကောင်းနေတယ်စရှိနေရမယ်မနေ့ကဘာစားကြတယ်လို့မေးလိုက်ရင်ပြန်တွေးပြီးတော့မှပြရတာဘာမနေ့ကငါဘာစားခဲ့တယ်မနေ့ကဘာစားခဲ့တယ်လို့ပြန်ပြောတာပါလေစိတ်ညာမရစိတ်ညာမရတော့ပြန်တွေးတာစိတ်ညာမရတော့ပြန်တွေးတာအတိတ်ကအကြောင်းကိုပြန်ပြီးစဉ်းစားတာစိတ်ညာမရနေတာရှင်းမလားဘုရားကံပြုတော့တာဘဝပေါ့နိုင်ဟာငါဒီဘဝကတည်းကဘာများဖြစ်ပါဘူးနောက်ဘဝကဘာများဖြစ်ပါပါလဲနောက်ဘဝကိုပြန်ရှုခိုင်းတယ်ဆိုတော့နောက်ဘဝဆိုတော့လည်းပါလဲစိတ်နာမရဘူးစိတ်နာပြဆိုတော့နောက်ဘာဖြစ်မယ်ဆိုတော့ပြန်တွေးတာရှေ့တုန်းကဖြစ်ခဲ့တာကိုပြန်ပြီးတယ်နောက်ကဟုတ်ပြန်ပြီးတွေးရင်စိတ်နာမရဘူးတွေးရင်ပါလဲလဲစိတ်နာမရဘူးစိတ်နာမရတယ်အဲ့တော့ရှင်းတာဖြစ်ခဲ့တဲ့အရာတွေပြန်ပြီးတော့ပြန်ရတာဟိုဇာတိတရဉာဏ်လို့လည်းခေါ်နိုင်တယ်ပုပ္ပေနိဝတ္တနုတိဉာဏ်လို့လည်းခေါ်နိုင်တယ်ဒါအဲ့ဒါတွေကအာရုံကပမထတယ်အဲ့ဒါတွေကဘာလဲတော့ပမထတယ်ဟိုတို့ကုရကောင်းတို့ဒီအပေါ်မှာမြတ်စွာဘုရားရှင်ရဲ့သဘောထားဆန္ဒကမြတ်စွာဘုရားအလောင်းတော်တော်တဲ့ဆရာကြီးအာရာရကုလသမဂ္ဂပြည့်ရဲ့တွေ့ပြီးတော့မှဆရာကြီးအာရာရကုလသလို့ပြည့်တဲ့မိန့်နေတဲ့ကိုယူတယ်ယူတော့ကျင့်ကျင့်တဲ့အခါကျတော့ရှင်းတပါး50နောက်တပါး50ကိုပြင်းတယ်ဇာန်ပိတ်ဒီတခုတွေခရီးရှင်မှာရအဲရတဲ့အခါကျတော့ဆရာကြီးအာနာတ္တပုဒ်ကလို့ပြင်းတယ်ဟာဟိုဆရာကြီးအာနာတ္တကလည်းပြင်းတော့ဟာဒီဘုက္ခုတည်ညံတော့မှလားဟာအတ္တိညံတော့မှလည်းဟိုအတ္တိဘယ်မှမသွားပါနဲ့ဟိုနောက်တက်ရောက်လာတဲ့ပုဂ္ဂိုလ်တို့အတ္တိရတယ်ကမှလက်ထောက်အထက်ကလို့ပြောတာရှင်းဘဝနောက်ဘဝကိုမြင်တာဟုတ်ပြန်မင်းတော့ရှင်းဘဝနောက်ဘဝကိုမြင်တယ်ဆိုတာကဘာရဲ့တတိရဲ့တမထာရဲ့တတိပြောပါရဲ့တတိတမထာရဲ့ခဲရဲ့ပြောပါရဲ့တတိတမထာရဲ့တတိတမထာရဲ့တတိဒါကြောင့်မလို့မြတ်စွာဘုရားကဒီတရားတွေအရင်ရပြီးတော့မှနောက်ဒုက္ခစရိယကျင့်လိုက်တဲ့အချိန်မှာဒါလေးကပြန်ပြောက်သွားတာကိုဒါလေးကပြန်ပြောက်သွားတာအဲ့တော့ပရမဟုတ်သောအာရဏဘုရားကလည်းပြောတာဒီပုပ္ပေနိဝတ္တမပရိညာဉ်ရတယ်တတိယရင်ဇာတိကဉာဏ်ဘာဉာဏ်လဲဇာတိဇာတိကိုဖြစ်ခဲ့တဲ့ဘဝကိုပြန်ပြီးတော့မြင်အောင်ပါဇာတိကဉာဏ်အတိတ်ကနေခဲ့တဲ့ဘဝကိုပြန်ပြီးကြည့်တာကိုပုပ္ပေနိဝတ္တမပရိညာဉ်ဒါဒီအာရုံကလည်းပဲဘာကြောင့်ရတာလဲတမထအစွမ်းကြောင့်ရတာဘာအစွမ်းကြောင့်ရလဲတမထအစွမ်းကြောင့်ရတာအဲ့တော့ဘုရားအာရဏဘုရားကဟာဒီသိဉာဏ်ကောင်းတယ်
တော့အဲ့ဒီမှာစာလုံးတော့ဘူပဇံအလုပဇံမဟာပုဇံ28ပါပါဇန်ရီယအဲ့ဆိုအလောင်းတော့အလောင်းကိုဇန်ရအဲ့တော့ဘယ်မှမကောင်းပါနဲ့ဒီမှာပဲစနေအားထုတ်ပါဆုလောင်းအလောင်းပါမေးတာအနေပေါင်းဆရာကြီးတို့ရဲ့ဟိုဆရာကြီးတို့ပြီးတဲ့မီးစနေတာဟိုဒါအကုန်မလားဟုတ်တယ်ကုန်ပြီတက်ကုန်ပြီတက်ပေါ်ပါလို့ဟိုဒါပဲလေးအောင်ဆရာကြီးတို့ဟိုဒီဒီဇန်သမထနဲ့သိရင်အကျိုးမိကလည်းရှိတော့။အော်ငါရှင်ရဲ့ဇန်တရဏနဲ့သိရင်ဗြဟ္မာခန္ဓာရမှာပေါ့။အာဝိယအတ္တပါကုတ္တတကုတ္တတအတ္တမြင်တာ။ဗြဟ္မာခန္ဓာရမှာပေါ့။အော်။ဟိုဆရာကြီးတို့အော်ဒီတမထရဲ့အဆုံးစုံအကျိုးလေးကဗြဟ္မာခန္ဓာဆိုတော့အဲ့ဗြဟ္မာခန္ဓာဓမ္မခန္ဓာရတော့ကုဏ္ဏတိသုတ္တလားဘယ်လို့မှလဲရှင်ရရဲ့ငါရှင်ရဲ့ဒါပြဓမ္မခန္ဓာမှာလည်းလဲကုဏ္ဏတိရှိတော့ရှိတာပေါ့ဓမ္မခန္ဓာရတယ်ကုဏ္ဏတိရှိလားရှိပါတယ်ရှိတာပေါ့အလောင်းတော်တိတ္တကမြင်လာတောထွက်လာတာကဘာဘယ်ကလို့ရှင်လို့လဲကုဏ္ဏတိကလို့ရှင်လို့ဘယ်ကလို့ရှင်လို့ဒီအရင်အလာနာကုကပြည်တယ်တမထနေတာကိုနာတိကလုပ်တာမလုပ်ဘူးဟာငါငါမဖြစ်သေးပါဘူးဆိုတော့မှအလောင်းတော့သူ့ရဲ့ပန်းနဲ့တာမဟုတ်ဘူးသူ့ရဲ့ရည်ရည်ချက်ဒါမဟုတ်ဘူးအလောင်းဘောရအဲ့ဒါနဲ့တကလည်းလေအဲ့ဒီအလာနာကုကကဖက်ကပ်ကမှဒုက္ခရာစီရကလည်းနဲ့ကျင်တာဟုတ်ပါဘူးဆက်နေကျင်တာအမှန်ချုပ်ပိတ်လေးချောက်တော့ခုနကပြတဲ့ပုပ်ပိတ်မျိုးဝါနာပြည်ဒီဝါလေးစာရိတ္တဉာဏ်ဒီပါလေပြောက်သွားတော့ဗျာပြောက်ပြီးတော့မှတစ်ခါပြန်ပြီးတော့မှမစ္စည်းမပြိပ္ပရာနဲ့ခန္ဓာကိုယ်ခန္ဓာခွန်အားပြောင်းပြန်လို့ပြီးတော့မှပြန်ပြီးဖြစ်တဲ့ခန္ဓာမှာညစ်ဥယျံမှာပုပ်ပိနိဝတ္တလို့မြင်ရတာအရင်ဆရာကြီးအာရဏနာဘုရားစီမှာဒိဋ္ဌနဲ့တရားယူတဲ့တော့ငါရခဲ့တဲ့ဉာဏ်အဲ့ဒီမှာရတာပုပ်ပိနိဝတ္တလို့မြင်ရနောက်တစ်ခါဒိဋ္ဌာသကုဉ္စဘာဉာဏ်နဲ့လဲဒိဋ္ဌာသကုဉ္စနတ်မြတ်စေတ္တအာယံဒုရကံတိအဲ့ဒါကိုဒိဗ္ဗစကုညာအဲ့ဒါဘုပ္ပံပုပ္ပိနိဝတ္တံတိညာငါလည်းပဲသမထမရဒိဗ္ဗစကုညာငါလည်းသမထမရညေဥညာမှာပုပ္ပိနိဝတ္တံတိညာညေလင်ညာမှာဒိဗ္ဗစကုညာမောတုယအာယံတက္ခဏိကြရမှာအာတဝခယတယ်အာတဝခယတယ်အာတဝတယဒီမှာပုပ္ပိတနည်းပြောရင်ဖြစ်တဲ့ကိုဖိုက်တဲ့ပိုက်ပိုက်နိုင်နိုင်ပြီးတော့မှအဲ့ဒီဖြစ်ပြီးပြက်တာဒုက္ခသစ္စာအစစ်ပဲလို့ပိုက်ပိုက်နိုင်နိုင်ဆုံးမဲ့ချက်တဲ့ဉာဏ်ကိုအာတဝခယဉာဏ်လို့ခေါ်တယ်။တပ်ပိယုတဉာဏ်လို့လည်းခေါ်တယ်။လောကကြီးကိုအလုံးစုံပြီးတဲ့ဉာဏ်လို့ခေါ်တယ်။ဒါကြောင့်မို့သက္ကောဘုဒ္ဓဘာတိဉာဏ်ကံဘုဒ္ဓဘာတိဒေညာဘုဒ္ဓဘာတိဝေစာဘုရားပါတိအာလောကဘုရားပါတိအခါနာကိုဖြစ်ပြီးပြက်တာဒုက္ခသစ္စာအစစ်လို့လဲဆုံးမဲ့တယ်လဲချပြောအဲ့ဒီကံမှာငါဖျားဖြစ်ပြီးတော့ဝိခန္ဓာရှင်းမလားအာလောကဘောပေါ်ရတာဒါပြင်ဒုက္ခဝိပဿနာရှုတဲ့အခါကျတော့အဲ့တော့ဖြစ်ပြက်မဲ့ဖြစ်ပြက်ဒီရောက်ကွာဘာရပါရှင်းမရှင်းလားလေဒါကြောင့်မို့လန်းစင်မှာတမထယာတိကလန်းစင်ဝိပဿနာယာတိကလန်းစင်ရဲ့ဥညွှန်းရှိတယ်။ဟောတမထယာတိကလန်းစင်ဆိုတာကတော့သူ့တိုင်းနဲ့သူကောင်းပါလေ။ဘယ်အချိန်ကောင်းလဲ။တတန်းရှိတဲ့ကာလ။ဘယ်ကာလလဲ။တတန်းရှိတာ။တတန်းရှိတဲ့ကာလဆိုအေးစစ်စစ်ပဲ။အချိန်ရတယ်။အေးစစ်ပါရ။တတန်းရှိတဲ့ကာလတမထယာတိကလန်းစင်။ဟုတ်လားလေ။ဒါကြောင့်မို့ဒီသုတိမဝိထုမှာပတ်ကြည့်လိုက်ပါလား။တတိယလည်းဘုရားပြောခဲ့ပြီသုတိမလေး။မဟုတ်ဆိုရကြရင်28တလပိုင်းဟောက်က60 28တ60 29တ60 30တ60 31တ60ဆိုတော့မှဒါကျူးရှင်ဆိုရကြရင်4ရက်ဆက်လိုက်ပါပါတုတိမအဲ့မှာတုတိမဆိုတာကဒီမိစ္ဆာဒီတတိယပက္ကနကတက္ကရုဏိကဆိုတော့မှမြတ်စွာဘုရားရှင်ရဲ့မိစ္ဆာတွေကိုသူညူဒီတော့မှာသူတို့ရဲ့တက္ကရုဏိစင်မှာဖြန့်ချစ်တာကျင့်မှာပေါ့။ပြီးတဲ့အခါကျတော့သူတို့ရဲ့ကျင့်စဉ်နဲ့ယန္တိကောရမရဲ့ကျင့်စဉ်နဲ့ယောဂစိတ်တွေတော့မှာလုံမပေါ့
အဲ့ဒီအနေကနဲ့သူတို့တက်တာဉာဏ်အကောင်းဆုံးဆိုတဲ့ဥပမာကိုတရားလာဖြစ်ခဲ့တာ။ဒါမှသူတို့ရဲ့ပတ်နိုင်တာပါလဲဆိုရင်ဒီဖြစ်ပျက်ဒီမက်ဒီနိဗ္ဗာန်ဒီမဟုတ်အရိယာတောတာမဟုတ်ဘူး။သူတို့ရဲ့အတ္တမပတ်နိုင်သူတို့လိုချင်တာကဇာန်ပဲလိုချင်တာ။ဇာန်လိုချင်တာအပိတ်ကြီးတကူလိုချင်တာ။ဟုတ်ပါလား။ရှင်းဘဝမြောက်ဘဝကိုမြင်တဲ့အမြင်မျိုးလိုချင်တယ်။ဒိဋ္ဌဆက်ကိုမြင်မျိုးလိုချင်တယ်။ယေရှုမိုးပြန်တဲ့အပိတ်ကြီးကိုလိုချင်တယ်။အဲ့ဒီတော့ပါလား။နာရတဲ့ကြတော့ဟိုမှာအဲ့ဒီချိန်မှာဒီရဟန်းကအပါ30ကလည်းတရားရှင်ကိုလည်းသူလာပြီးတော့မှပူလာပူတဲ့အခါမြတ်စွာဘုရားကလည်းခုနကဟိုသူတိမကလည်းတင်ငန်းဝတ်နေတယ်တရားကုန်းနဲ့သူတိမကလည်းခုနရဟန်းကအပါ30ကလည်းကြွလာပြီဘုရားနဲ့ပြီပြီးတဲ့အခါဘုရားနဲ့ဓမ္မကထာပြောဆိုဆိုပြီးတော့နော်မြတ်စွာဘုရားကကတ္တံကရဏီယံဘုရားပြမစကိယစေတနာတော်ဖြစ်ပြဉာဏ်ကြီးမလားဖြစ်ပြဉာဏ်မောင်းကြမလားဖြစ်ပြဉာဏ်ဆုံးကြမလားစေတနာဉာဏ်ကိစ္စအနပြီးကြမလားမြန်မာလူပြန်စေတနာတော်တောတာမှာပြီးလားတခါတခါပြီးလားအနာဂတ်ပြီးလားယဟနာပြီးလားဖြစ်ပြဉာဏ်ပြီးလားဘာပြောတာနော်ဟိုဘုရားရှင်ကတော့ဉာဏ်ကြီးဟာဘယ်တော့မှစေတနာလို့မင်းတို့ပထမဆံရပါလားဒုတိယဆံရပါလားတတိယဆံရပါလားရှေးဘဝမြင်လားနောက်ဘဝမြင်လားမင်းတို့ပုဂ္ဂိုလ်ဒီဘဝကနောက်တိဉဏ်ရပါလားဒိဗ္ဗစကုဉဏ်ရပါလားဘယ်ဒုက္ခမှာမဖြစ်ဘူးဘယ်ဒုက္ခမှာမဖြစ်ဘူးညဇောင်ပြပြတဲ့မင်းကဖြစ်ပြက်မြင်လားကတံကရဏီယဝိတ္တဗြဟ္မစရိယတော်ပြလားဖြစ်ပြက်မြင်လားတောတာတန်ကတရဂံကြည့်လားအနာဂတ်ကယဟနာအရတ္တရပါလားသောတပတိမရပါလားယဟန်ကိစ္စပြီလားယဟန်ကိစ္စဆိုတာကခုနကတည်းကသောတာပန်တက္ကအနာဂတ်ယဟနာကိုပြောတာရှင်းဝရှင်းလားအဲ့ဒါလေးပြောတာဆိုတော့မင်းတော့ဟိုယဟနာတွေကအာဟိုသူတို့ကျင့်ကြတဲ့ခြေစဉ်တွေကဓမ္မတွေကရရှိတဲ့အခွင့်အရေးတွေကမြတ်စွာဘုရားကိုဆောက်တယ်မြတ်စွာဘုရားကအဲ့ဒီမှာဓမ္မအားဖြင့်အာရကျင့်တဲ့ကောင်ကိုလို့မြတ်စွာဘုရားတာဝန်ခေါ်တာအဲ့တော့မြတ်စွာဘုရားကလည်းဟောသူဒီမှာနားထောင်တာဟိုကချောင်းနဲ့နားထောင်။နားထောင်ရင်လည်းဟောအာဘုရားနဲ့ဓမ္မကရိုင်ရှားပါတော့ထွက်လာကြတယ်။အင်္ဂါပါတ်ပဲ။သူဒီမှာကဟောစောင့်နေတာဟိုဒီယဟန်နိုင်ကြီးပြောတာ။အဲ့တော့ထွက်လိုက်တယ်လား။အရှင်မြတ်တို့အရှင်မြတ်တို့မြတ်စွာဘုရားတာဝန်ခေါ်လာကြတယ်။ကျတော့အရှင်မြတ်တို့အာယဟန်ကိစ္စများပြိပလန်တဲ့ဘုရားကမြည်တဲ့အခါကြားတယ်။အရှင်မြတ်တို့ကလည်းပဲရန်ကိစ္စပြီးတဲ့အနေနဲ့ဆောက်လို့မြတ်စွာဘုရားကဝမ်းမြောက်ဝမ်းသာနဲ့ဒါလိုခေါ်တယ်။ပြောချမ်းတယ်။အဲ့တော့ရှင်များတို့ရန်ကိစ္စပြီးတဲ့ဆိုတဲ့အိတ်ပဲပေါ့။ဒီတော့ပဲ။ဒါရှင်များတို့ရန်ကိစ္စပြီးတဲ့ဆိုရှင်များတို့မြေရှိုးနိုင်တာဗျာ။ဘယ်လိုမေးတာလဲ။မိုးပြန်နိုင်တာဗျာ။ရေပေါ်မှာလမ်းလျှောက်နိုင်တာဗျာ။လေပေါ်မှာလမ်းလျှောက်နိုင်တာရှိကမနောက်ကပါရှိကမနောက်ကကိုမြင်မလားခင်ဗျာရှင်ရဘုပ္ပိဒီပါကနောက်တိညာရမလားခင်ဗျာဒိဗ္ဗစကုညာရမလားခင်ဗျာဒါလူမေးတာကိုမေးတော့ကိုရဟန္တာကြီးကအာသူဒီမှာတဲ့ဘာလို့ကအဲ့ဒီလိုဟိုဇန်အပိန်ကြီးနဲ့တမထလမ်းနေတယ်ငါတို့ကသူရဟန္တာပြီးခဲ့တာပေါ့ဟုတ်တယ်ပုပ္ပိခေါ်သူဒီမှာဒီမှာသူဒီမှာတဲ့မရမလေးတဲ့ပုပ္ပိကရှိတော့เนาะပုပ္ပိခေါ်သူဒီမှာဓမ္မတိပညာနဲ့ငါတို့ကလည်းရှေ့ပိုင်းဖြစ်ပြနေတဲ့ဉာဏ်နဲ့ရှေ့ပိုင်းမှာဗာဉာဏ်နဲ့လည်းဖြစ်ပြနေတဲ့ဉာဏ်ရှေ့ပိုင်းမှာဗာလည်းတော့ဖြစ်ပြနေတဲ့ဉာဏ်ငါတို့ကအရင်ဆုံးဖြစ်ပြဉာဏ်ကိုဒုစရတယ်ကွာသစ္စာနိဗ္ဗာန်ပညာနဲ့ဘာနောက်ကျတော့ဖြစ်ပြအဆုံးမြင်တဲ့ဉာဏ်ရတယ်ကွာတစ်ကဖြစ်ပြနေတဲ့ဉာဏ်နဲ့ကဘာလဲဖြစ်ပြအဆုံးမြင်တဲ့ဉာဏ်အဲ့ဒါဖြစ်ပြအဆုံးကိုငါတို့၄ချိန်လေးကပြီးတော့ငါတို့ရဟန်းကိစ္စပြီးကြတာ။ဟိုမင်းပြောတယ်ပုပ္ပိဒီဝါဒလို့ဒိဗ္ဗစကုလို့ဟိုဇံပြန္နာလို့ပုံပြန္နာရှိခွာလေးစတဲ့နောက်ကပါလေးစတဲ့မြင်သာလို့အဘိညာဉ်တို့ငါတို့အဲ့ဒါလေးမပါဘူးတဲ့။ဘာလို့အဲ့ဒါမပါဘူးလဲ။တတိယတုဒ္ဒဝိပဿနာ။တုဒ္ဒဆိုတာစင်ကြယ်တာ။မြန်မာပြန်ဉာဏ်ဇံ၆ခန်းနဲ့တော့ငါတို့ဇံလန်းနဲ့ဒီသမဏယာတိကနန်းစင်နဲ့မရမဉာဏ်ကိစ္စပြီးကြတာဘူးတဲ့။အဲ့တော့သမဏယ
วิปัสสนายานิกะนั้นเสร็จแล้วยานิสะไปได้อ่ะงาเรียนน่ะไปได้ล่ะผิดเนี่ยเนี่ยผิดเนี่ยหมอผิดเนี่ยส่งน่ะดีแล้วเสร็จแล้วงาว่ายานน่ะผิดแล้วสรุปนะว่าปัญญาอยู่หมดกันขอกว่างาปัญญาเนี่ยกิเลสน่ะลุเหมี่ยวแค่กว่างาธรรมดาเนี่ยกิเลสน่ะลุเหมี่ยวกว่าหมดเลยงาธรรมดาวิปัสสนาปัญญาเนี่ยกิเลสน่ะลุเหมี่ยวแค่แล้วเดี๋ยวเราดูครูเราไปมาแล้วไม่ได้ครูไปย้อนไปจ้าเนี่ยเอ๊ะมันน่าเล่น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 ดีคุณที่มาเมื่อเจอเรื่องธรรมชาติยานิการนั่นธรรมชาตินั่นเนี่ยงานรู้ยานิสัพพิจารณ์ครับแล้วยานันที่จะรับรู้งานรู้ก็วิปัสสนาเนี่ยไม่เนี่ยเนี่ยนี่ต้องมาสังเกตแล้วเดี๋ยวเราจะนั่งชิมกินกันครับช่วยตัวเราคุณที่มาของนี่ก็สิ่งนี้ถ้าเล่นมาตรงนี้อะไรถ้าอีกมันนั่นไม่รู้ทุกมันจะไม่ได้ดิบใช่ไหมใช่ไหมครับพยายามไปเช็คเอาไว้ก่อนมาพยายามไปเช็คใช่ไหมคุณนั่งอ่ะใช่ไหมในสถานที่ตอนนี้ใช่ไหมที่จะมาตรงเสร็จอะไรฮะยามพิเศษพี่เป็นอะไรหรืออะไรไม่จริงหรอพี่มีดูไม่ได้เลยตอนยามพิเศษอะไรที่เราเกิดขึ้นก็ตอนแรกมาแต่ก่อนก็อันนั้นก็ยามนั่นแหละพอดีเราก็ต้องมีเนี่ยมีชูนั่นล่ะโมเปียนนั่นล่ะสหภินิตบุรียานล่ะชีพวะมีล่ะนักวะมีล่ะปุพพิวะตันปัญญายามล่ะเทวสกุญญายามล่ะอภิญญายามก็มีจริงมีเราตรงอ่ะโหตรงอ่ะดีตมะยานิกะลั้นเสร็จเนี่ยตรุยังกิสะภิกขะละวิปัสสนายานิกะลั้นเสร็จเนี่ยရှိပိုင်းဖြစ်ပြနေနေတယ်။နောက်မှဖြစ်ပြအဆုံးနေနေညာဆိုတော့ပုပ်ပေစွာစိတ်ဓမ္မတိပညာဖြစ်ပြနေတယ်။ပုပ်ပေကောတိမှာဓမ္မတိပညာပစ္စာနောက်နိဗ္ဗာန်နိုင်ငံမှာဖြစ်ပြအဆုံးနေတယ်။ဖြစ်ပြနေဖြစ်ပြဆုံးဒါလည်းနားမလည်တော့ဘူးလေပြောတော့အဲ့ဒါဘာလို့ပြောတာလဲ။ဟုတ်တယ်လို့ဒီမှာရဲ့သူတို့ပြောတာမှန်တယ်ตรงอ่ะปัญญาเนี่ยกิเลสมันตัวเหมี่ยวขึ้นมาไม่เจอแล้วหรอตมนะนี่เป็นจริงๆท่านนี่ตรุตั้วขึ้นมาหมดรู้แหละตุติมามันมาเนี่ยก็มันมางาพญาเนี่ยตาธนาที่ทองธนาไอ้ฌานตมนะอโจมาที่ทองธนาไอ้ฌานตมนะนี่เนี่ยนิพพานยောက်ได้เนี่ยอริยะขึ้นได้นะปัตตมันตีได้เหมือนกันแหละชื่อพญาแล้วก็นอกพญาแล้วก็งาพญาก็หมดใช่มั้ยใช่มั้ยงาเบี้ยชีวรเนี่ยตานาติฌานละตมถะอโจงาติฌานละรูปะวิปัตตนาอโจงาติฌานละရှင်းวะရှင်းล่ะเอ๊ะนี่มาที่สมมุติสรเลยอ่ะตุติมาตุบอฉิงคันติจะเอาไปสรเลยนะกูทวายแม่นำท่องจำกันน่ะทวายไปแล้วกันเอ๊ะกูซาเปียมัดกันอ่ะดิกูช่าวลงนี่เบดออกมาไม่ได้ปิริกะเปลเลยอ่ะฉิงจริงอ่ะตบออกเลยล่ะအဲ့ဒီကိုမိကိုထီရကိုနဲ့ပါးစပ်တာဖြစ်တာကိုစရဲ့ကိုကမှထမ်းနေနေတယ်ဒီလောက်ဖြစ်ပြက်မဲ့ကိုအသေးစိတ်ဒီလောက်ကလေးအချင်းချုပ်နေဖြစ်ပြက်ပြီးဖြစ်ပြက်မို့ဖြစ်ပြက်ဆုံးညံသုံးပါးကိုဒီမှာဟောနေတာကကရောင်းချက်ပြောတာဘောပါမလားဒီထက်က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 ပြောတာတော့မှရုပ်ပြီးတော့ငားမလဲလားဝေကြီးဒီဇာတ်လမ်းတွေမှာတော့ပြောနေဘယ်လိုသူပြနိုင်တော့လဲရုပ်ကဘယ်လိုမှနားမလည်နိုင်ဘူးရှင်းလားအနားမလည်တာကိုနားလည်တဲ့ကြောင့်စောင့်နေတာဟာလည်းကိုယ့်ကိုယ်ကိုလိန်ညာမှုတာပဲအလုံးဟောပါလားဒါကြောင့်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့အလိုတော်ကြားတော့ဇာတ်ပမထနဲ့ပထမဇာတ်ရောက်တဲ့မြတ်စွာဘုရားတာဝန်ခေါ်ပစ္စမဇာတ်ရောက်တဲ့မြတ်စွာဘုရားတာဝန်ခေါ်ရှင်းမရှင်းလားဒါကြောင့်မြတ်စွာဘုရားကဇံတမထအကျိုးမှဒီတာနာဒီထောင်လာတာပေါ့ဗျာဝိပဿနာအကျိုးမှဒီထောင်လာတာနောက်ဆုံးမြတ်စွာဘုရားဘယ်လောက်ထူတော်လဲဆိုရင်ဇံရကဲ့သို့တကယ်ဇံအပင်ရဲ့တကူရရင်တော့မှဒကာဒကမတွေရှိမှဇံပြန်ပြမယ်ဆိုရင်ပါစိတ်ကပါတင်းစီနောက်ဆုံးဝိနည်းတော့ပြင်ရမယ်ဒီဇံတမထတွေရခဲ့လို့အဲ့ဒီဇံနဲ့ဒကာဒကမတွေရှိမှဘုံကြီးခြင်းလို့နာမည်ကြီးခြင်းလို့ကုန်တဲ့ကြောကြားခြင်းလို့လက်လာမပေါ်ခြင်းလို့တာဝကစုဆောင်ရေးရဆိုတော့ဇံစကားကြီးအချိန်ကြီးတော့ဇံပြန်တဲ့အစ်စ်တွေကိုရ
ရှေ့ကဘာမြင်တို့နောက်ကဘာမြင်တို့ရှေ့ဘဝမြင်တို့နောက်ဘဝမြင်တို့အဲ့ဒီခေယောင်ကရန်းနေနဲ့ရှောက်ပြီးတော့မှလုံနေလို့ပြောနေလို့ဇံပြန်ပြန်ဇံအကြောင်းတွေထပ်ထပ်ကလုံနေမယ်ဆိုရင်တော့အဲ့ဒါပါစစ်တာပါပြင်စီတောင်းဆောင်နေဆိုတာဝိနည်းတစ်ခါလို့လည်းပြင်ညာတော့မှာပိန်တော့လာလို့တော့ကြည့်ဒါလည်းပြလိမ့်ဟုတ်မလားဒီခါကြောင့်တို့အားလုံးတော့ဟောင်းပြီးတို့မြန်မြန်ဆန်းဆန်းတို့တော့လည်းမပြီးခြင်းနဲ့အရိယာဖြစ်ခြင်းနဲ့ဆိုရင်တို့ကဝိပဿနာဉာဏ်ကလမ်းစဉ်ကိုကြွားရလိမ့်မယ်ဘယ်လမ်းစဉ်မှာမလဲဝိပဿနာဉာဏ်ကလည်းရဲ့တော့ဘယ်လမ်းစဉ်လဲအဲ့ဒါတော့ကိုယ်ကြိုက်တယ်ပေါ့နော်တမထာကိုကြိုက်တယ်ဆိုတော့တမထာဉာဏ်ကလည်းကြွားမသွားနိုင်ဘူးလားဝိပဿနာဉာဏ်ကလမ်းစဉ်ကြိုက်ရင်ဝိပဿနာဉာဏ်ကလမ်းစဉ်နဲ့ကြွားရှင်းလားရှင်းလားဒါကမဟုတ်ဘူးဆိုတော့ပြန်ရတာပါပြောတော့ပြန်လို့ဖြစ်ပြက်ဆုံးလာမှာပြန်လို့လားဒေဋ္ဌိကအပြည့်ပြောက်လာတယ်ခဏတော့တန်တာတည်ပြီးတော့မှတည်ပြန်ဖြစ်ပြက်အဆုံးကိုဒီကျင်းကစားပြီးတော့မှခဏတော့ဘုရားကသမဏယာမိကနတ်ဆက်ပါမစွာတော့ပြဇာရှင်ဘာကြောင့်လဲဆိုတော့ခဏတော့ဒေဋ္ဌိအပြည့်တိုင်းပြုတ်ပြီးသားဆိုတော့ခဏအပယ်လေးကနမိတ်ပြောက်သွားပြီဒီလိုမှမဟုတ်တဲ့ကျပြောတော့သမဏယာမိကနတ်ဆက်နေတဲ့သွားရစ်စုသိသွားဝိပဿနာဉာဏ်ကလမ်းဆက်မရောက်လိုက်တဲ့အခါကျတော့ဖြစ်ပြက်မမြင်တာဒိဋ္ဌိတဏ္ဍာန်ကသိမှာ။ဒါတော့တမနာကတိဓမ္မရောဓမ္မတိကပြန်ဆင်းလာတော့အဲ့မှာတခုချမိုးတွေဖြစ်ပြီးတော့မှအပယ်လေးကိုမြန်ချအောင်ပါ။ရှင်းမရှင်းလား။အဲ့ကြောင့်ဓမ္မမှန်တမန်မှန်ဝဆချင်းရှုပ်ရှုပ်။ဘယ်တော့ပဲလက်စစ်တဲ့ဓမ္မစစ်တဲ့ခံစားတဲ့လူတော့မင်းတို့ဒိဋ္ဌိမတူအပယ်လေးကိုမြန်ချအောင်ပါ။ဒါကြောင့်အပယ်လေးကိုကအပိဓာန်ကြောင့်များဖို့ဘုဒ္ဓနာနာပြောပါဘုရားဘယ်ဒီအပိဓာန်ပြောဖို့ကတော့ခန္ဓာပေါ်ပါရမှာခန္ဓာပေါ်ဉာဏ်ရောက်ဖို့ဉာဏ်ဉာဏ်ဉာဏ်ရောက်ဖို့တော့ဘယ်လမ်းစဉ်နဲ့သွားမလဲဝိပဿနာဉာဏ်ဤကလမ်းစဉ်နဲ့သွားမှာခန္ဓာပေါ်ဉာဏ်ရောက်ဘုဒ္ဓဉာဏ်ဉာဏ်ပြုတ်မှာဘယ်ဒီဉာဏ်ဉာဏ်ဘယ်ဒီဉာဏ်ဉာဏ်ပြုတ်မှာတာလဲပြောကောင်းတော့ဘုံဘုံတို့ခါတောတာပါဉာဏ်ဉာဏ်တည်ပြီးတော့မှာဒါဘုမနိတ္တရရှင်းလားပြီးတဲ့အခါတော့သရဉာဏ်ဤကသွားချင်ပါလိုက်တော့ကဲသမရှိတော့ဘာဖြစ်လို့လဲဒိဋ္ဌိပြုတ်ပြီးပါဖြစ်နေတာဘာဖြစ်လို့လဲအဲကြောင့်အဓိကနဲ့တာမညာကိုခွဲပါပါဆိုတော့ဒီဣတိကတကိုရှင်းကြတာတာမမို့လားအရေးကြီးလို့လားအရေးကြီးပါအဲ့တော့ရှင်းပါလေးတဲ့နောက်ပါလေးတဲ့မြင်တာပဲအရှင်ဂျိုဒတ်တို့အပိညာရပါနောက်ဆုံးကြတော့လည်းအဖေတစ်ခါတည်းမျက်စောပြားကိုကြောက်မောင်းစင်သူဒိဋ္ဌိကနဲ့ထုတ်ချလိုက်တာတာမနာတဝါကြီးကဒိဋ္ဌိကနဲ့ဝင်တော့ရှိပြလိုက်ဘုရားကကြောင်းမောင်းစင်တို့ကိုကန့်အရှင်လက်လက်မြင်မပြောဘူးလားမြင်ပါလားဘုရားဒီလိုမျိုးကဘုရားစီပြမကြဘူးလားကြားဘုရားဒီကဇန္နနာမာဟိယရှင်းပါရှင်းပါအာလောကောဒါဒီကိုတိတိရှိဖို့ဆိုတော့တိတိချက်ချက်ဖွင့်ပြပြီးတော့ဇန္နနာကဘာဇန်နေပဲဖြစ်ရူပဇန္နနာဖြစ်အာလောကဇန္နနာဘယ်ဇန္နနာဖြစ်ဖြစ်အာအမင်းစာဖြစ်တယ်ဘာတင်ခါရလဲအာမေသာပိတင်ခါရပစ္စယဝိညာဏဝိညာဉ်သာခန္ဓာမပါလို့မာနယမခန္ဓာယမခန္ဓာယအာမေသာပိတင်ခါရပစ္စယယမခန္ဓာယမခန္ဓာမယဘသစ္စာလေဘောဓိသစ္စာအာမေသာပိတင်ခါရလေအာကိုဇံတနာအာကိုငါဒုက္ခရောက်မှာမလားလို့မတိတာကအဝေသာမတိတာကအဝေသာဒီလိုနဲ့ဇံတနာလေအာထုကအာကိုဏာကတင်္ခါရမတိတာကဝိညာဉ်ပွားများအာထုဏာကတင်္ခါရအဝိဇ္ဇာတစ္ဆေယတင်္ခါရဘာတစ္ဆာလဲသမုဒိယတစ္ဆာကြည့်ဘာတစ္ဆာလဲသင်္ခါရရှိမလားသမုဒိယတစ္ဆာကပွားရမှာလားပယ်ရမှာလဲပယ်ရမှာတံခေါပတိတံဒုက္ခံသမုဒိယအရိယတစ္ဆာပဟာတပံတိနိဘိကုအဲဒါတို့လို့မှတ်တာပဋိစ္စသမုပ္ပတ္တယဆိုနိဗ္ဗာန်တွားရလမ်းပြရေပေါ်ပဋိစ္စသမုပ္ပတ္တယဆိုဘာလဲလဲဟေ့နိဗ္ဗာန်တွားရလမ်းပြရေပေါ်ဘုရားကဘောပေါ့လဲတာမြင်နေရှင်းမရှင်းပါအဲ့ကြောင့်ရုပ်တွေပြောနေတာကဒေါသုတ္တရောကောင်းနေတဏ္ဍာကတူတူမှာခယောင်ချောက်ချားလုပ်နေပါနဲ့မြန်မြန်ဆန်းဆန်းတောတာပါတည်စီခြင်းလုံးမြန်မြန်ဆန်းဆန်းဒိဋ္ဌိပြုစီခြင်းလုံးလို့ကျေးဇူးရှင်မဟုတ်ဆိုတော့ဘုရားကြီးကတော့ဝိပဿနာဉာဏ်ဤကလမ်းစဉ်မှာရှုလို့တည်တည်ချာချာသင်ပေးနေတယ်ပါပါရှင်းလားရှင်းလားအားလို့ပြောကြရလားအဲ့ဒါကျေးဇူးရှင်မဟုတ်ဆိုတော့ဘုရားကြီးချမှတ်ပေးတဲ့လမ်းစဉ်ဒီရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြဝိပဿနာဉာဏ်ဤကလမ်းစဉ်ဖြစ်ပါလေ
ရှင်းတယ်နော်အဲ့တော့လမ်းစဉ်တွေမှာသမထယာနိကလမ်းစဉ်ကနေတော့ဝိပဿနာကိုသွားတာရှိတယ်ဟုတ်လားအတူတူကတော့ဝိပဿနာယာနိကလမ်းစဉ်ကနေပါ့မယ်ဆိုတာရှိတယ်တော့အာအင်တာရိုက်အင်တာပရိုက်နဲ့အင်တာရိုက်အင်တာရိုက်ဆိုတာကဝိပဿနာယာနိကလမ်းစဉ်ကနေပါ့မယ်ဖြစ်တယ်သမထယာနိကလမ်းစဉ်ကသမထကနေတော့30ဝိပဿနာဝိပဿနာကနေတော့မှဖြစ်ပြနေမှုဆိုတော့နိဗ္ဗာန်ကသူက20ရှင်းမရှင်းလားဝိပဿနာညာနိဗ္ဗာန်ကနေတာရိုက်ပါအာလောဘပါဥမာစကြမှာတို့ကတောင်ကြီးကအဲဟိုကနေရံကုန်သွားတယ်လေရင်နဲ့တော့ကဘာနဲ့လဲတော့သွားလေရင်စီးမှုတဲ့လူကအများကြီးပဲဟုတ်လားဘုန်းကြီးမေးမယ်ဒီရံကုန်တိုင်းရိုက်ရောက်တဲ့လေရင်နဲ့ကျုံးပတ်တဲ့လေရင်ဘယ်လေရင်စီးမှာလဲအားရရှိရှိတယ်။တဲဟိုကနေတော့မှမန္တလေးစင်မန္တရတဲပက္ခညာမှုစင်ပက္ခညာကနေတော့မှရံကုန်ရောက်။နှစ်နာရီခွဲကြာတယ်။ဟုတ်လား။တဲဟိုကနေဒိုင်းရဲ့ရံကုန်ရောက်တဲ့တနာရီနဲ့ဆက်နေပဲကြာတယ်။ဟုတ်ပြီနော်။တဲဟိုကနေတော့မှမန္တလေးမန္တရနေတော့မှတဲဟိုကနေတော့မှတကာတဲ့တချီလေးတချီလေးကနေတော့မှမန္တလေးမန္တရနေတော့ပက္ခညာဝပက္ခညာဝကနေတော့မှရန်ကုန်အဲ့ဒါကိုကျွတ်ပတ်လေလို့ခေါ်တယ်ကျွတ်ပတ်လေကနှစ်နာရီခွဲကြာတယ်ဒိုင်းရိုက်လေကတစ်နာရီနဲ့ဆက်နေကြာတယ်မေးရအောင်ကျွတ်ပတ်လေနဲ့ဒိုင်းရိုက်လေဘယ်လေနဲ့သွားလဲဒိုင်းရိုက်လေပါဘာသာပြောကဲပြီးတော့တောင်ကြီးကနေပြီးတော့မှရန်ကုန်ကိုဒိုင်းရိုက်ဆိုလို့ရှိရင်နေ့တစ်နာရီကနေတော့ဆောက်ပါလေရန်ကုန်မနေ့ရောက်ပြီဟုတ်ပြီနော်ညနေ6နာရီမှာထွက်ခံတာကမန္တလေးမှာမန္တလေးမှာကကားကြီးချင်းတယ်လူကြီးချင်းကားကြီးချင်းတယ်ပြီးတော့မှနောက်တစ်နေ့ကမှရန်ကုန်ကိုဆက်တယ်ညနေကျတော့ရန်ကုန်ရောက်တယ်ရန်ကုန်တော့ရောက်တော့ရောက်တယ်တစ်စင်ကန်နဲ့ဒိုင်းရိုက်ရောက်တယ်နှစ်မျိုးရှိတယ်တစ်စင်ထဲရောက်တဲ့ကားနဲ့တစ်စင်ကန်ကားနဲ့ဘယ်ကားစီးလဲဘူတူပုံမမဒါလည်းပါတော့ပါနေတာလေဒီဒီပါနေတယ်ဒီလိုပါတော့ပါပြီလေအဲ့လိုတော့လာရင်အဲဒါကြောင့်တမထယာနိကလမ်းစဉ်ကနေတော့ခေတ်သွားမလဲဝိပဿနာယာနိကလမ်းစဉ်သွားပြီးတော့မှဖြစ်ပြမြင်မှုဆောင်ကိုနေတာပဲ20ဝိပဿနာယာနိကလမ်းစဉ်ကတော့ဒါရှောက်ဖြစ်ပြမြင်ဖြစ်ပြမောဖြစ်ပြဆောဖြတ်ဆိုနေတာမျိုးပါစတယ်သူကတော့ဒိုင်းရိုက်သွားအခြေတို့ပြည့်မြင်ရတယ်ဘွာတော့ကျုံးမဲ့တော့အဝေးကြာကြီးနေမှာရောကြာနေသွားမယ်လို့ရှင်းမလားဘုဒ္ဓတန်ကတန်းတူလာလားတန်းရှိလာလားရေဘာတန်းတူရင်တော့ဘယ်လမ်းစဉ်ကွာတယ်ဝိပဿနာယာနိကလမ်းစဉ်ကွာတယ်ကိုကိုငါအသက်အရှင်ကြီးနေဥမာလို့ထင်တော့သမထယာနိကလမ်းစဉ်ကွာပါကျိုက်တာကလို့ရတယ်သမထယာနိကလမ်းစဉ်ကကျိုက်ရင်သမထယာနိကလမ်းစဉ်ကွာဝိပဿနာယာနိကလမ်းစဉ်ကကျိုက်ရင်ဝိပဿနာယာနိကလမ်းစဉ်ကွာလမ်းစဉ်ကလည်းမျိုးလဲကိုကျိုက်တာရှင်းလားကိုလုတ်တာကိုခံစားမှာလည်းရှင်းရှင်းလေးအားလုံးတော့ပေါ့လားညနေရှင်းမရှင်းလားဘာသမထယာနိကလမ်းစဉ်ကပါပါလေတော့မပြောနဲ့အဓမ္မဖြစ်ပါမမဘူးဟုတ်ပါလားဟာဝိပဿနာယာနိကမှာမှန်တာဘယ်လိုတော့အတ္တမဆက်နဲ့သမထယာနိကလမ်းစဉ်ကကြိုက်သမထယာနိကလမ်းစဉ်ကဝိပဿနာယာနိကလမ်းစဉ်ကကြိုက်ဝိပဿနာယာနိကလမ်းစဉ်ကဝိပဿနာယာနိကလမ်းစဉ်ကတော့ဖြစ်ပြမြင်ဖြစ်ပြမောဖြစ်ပြဆောင်တိုက်ရိုက်ပြပါဟုတ်လားတမနာယာနိကလမ်းစဉ်ကတော့တမနာဇာတိဇာတိဆက်နေတော့ပရမဇာတိကတတိယဆုံးတော့ပစ္စမသာပစ္စမသာပြီးတဲ့အခါကျတော့ဝိပဿနာဖြစ်တယ်ဝိပဿနာကနေမှဖြစ်ပြမြင်ဖြစ်ပြမောဖြစ်ပြဆောင်ပြီးတော့မှနေပါဘူးခင်ဟုတ်လားတမထကနေတော့ဝိပဿနာဝိပဿနာကနေတော့မဲကနေတော့နေပါတော့အစစ်စစ်ပါဝိပဿနာယာနိကလမ်းစဉ်ကတော့ဓာတ်ရိုက်ပါရှင်းမရှင်းလားအဲ့တော့အစစ်စစ်သွားမလားဓာတ်ရိုက်ပါတာကိုဆုံးတဲ့နေကိုဟုတ်မလားဒီကိုကြိုက်တဲ့နေကိုတော့ရတယ်ရှင်းမလားသဘောကျမလားဟုတ်ပါဘူးဟိုကပဲမှန်တယ်ဒီဟာပဲမှန်တယ်ဒီဟာပဲမှန်တယ်ဟိုကပဲမှန်တယ်မဝေတာမရှိဘူးရှင်းမလားသဘောကျမလားအဲ့တော့အကျိုးသိအကြောင်းသိလို့လက
ိဆက်ဘောပါတဲ့ဖောက်ပြီးတော့ရှင်းပြပါတယ်လုပ်ငန်းစဉ်နဲ့လူကယုတ်ကိုရှင်းပြတာဖြစ်တဲ့အတွက်ဝိပဿနာလမ်းစဉ်ကနေပြီးတော့ဒါချစ်သရှင်မဟုတ်ဆိုတော့ဘုရားကြီးရဲ့ဥပနိတယကတော့ဝိပဿနာယာတိကလမ်းစဉ်မှာနိဗ္ဗာန်ကိုဝန်ဆောင်မှုလို့တုဒ္ဓဝိပဿနာခြင်းစဉ်နဲ့တွားနေတာမို့ဉာဏ်ဉာဏ်ဆန်းဆန်းသောတာပန်ပရိယာဖြစ်အောင်လို့ချစ်သရှင်မဟုတ်ဆိုတော့ဘုရားကြီးကတော့လမ်းဉာဏ်ကိုပြတ်တယ်ဖြစ်ပါတယ်ဒါကြောင့်မလို့ကိုကြိုက်တဲ့လမ်းကိုကိုသွားနေအောင်ဘုံဘုံကတော့မဟုတ်ဆိုတော့ကိုကိုတက်ကလည်းခတ်တူဘယ်နဲ့တင်မှာမသိဘူးလေမသိတော့ဝိပဿနာလမ်းစဉ်ကနေပြီးတော့မှဒါရိုက်ပဲဒါမိမကဝန်ဆောင်နိုင်အောင်ယောဂီတို့ကိုယ်တိုင်တို့ဒါကြိုးစားမယ်ကိုွားများအထုတ်ပြီးနေရကြပါစို့အထုတ်ရကြပါစို့လို့တိုက်တွန်းရင်နိုင်စေတော်တို့တော်ကြအောင်ဆုတရားတရားနှလုံးအိမ်ကြီးလင်ပန့်ရှင်းခြင်းနဲ့ပြည့်စုံကြပါလေ